အပိုင်းတော့အဲ့တဲ့ရောက်နေလို့ဆိုပြီးကျွန်တော်နေတဲ့ရုံးကိုအကျဉ်းသား9ရောက်6ရောက်လောက်နဲ့ထောင်မူးကိုတိုင်းခေါ်ဆောင်ပြီးထင်းတွေလာပို့တတ်ကြပါရဲ့ထောင်မူးနဲ့မြေတော့တိတ်တိတ်ဆိတ်ဆိတ်မမှတ်မီတော့ပါလာမျိုးအောင်ဖြစ်လိမ့်မည်ထင်သည်မော်လူသားရတဲ့သူကိုဇက်စီယာလို့ခေါ်ကြတာများတယ်နှစ်ရက်တခါသုံးရက်တခါထင်းတွေလာလာပြေးပါတယ်ထင်းလာပို့တိုင်းထောင်မူးကစေးဘောလေးကလေး၄ငါးလေးတညာခဲလေးနည်းနည်းယူလာပြီးကျွန်တော်နဲ့လာတိုင်း ရင်ွေးချမ်းတောက်ရင်စကားလာပြောလို့ရှိပါတယ်။လူကြီးတွေဖြစ်တဲ့တန်းဇော်တို့စော်စော်မင်းတို့မရှိရင်တက်လင်းတို့ဖူနှောင်းတို့ကိုဆက်ရက်တိုက်ပြီးအချိန်ကြာကြာနေလို့ရှိပါတယ်။အဓိကကတော့ကျွန်တော်နဲ့စကားပြောချင်တာပါပဲ။ तू နဲ့စကားပြောရတာစိတ်မကောင်းစရာပါ။ဘာလို့လဲဆိုတော့ဒီလူကစိတ်သိမ့်မပြေပါဘူး။ပေါ်တော့တော့ရက်တို့အငိမ့်တို့လည်းအလွန်ကြိုက်ပါတယ်။ကျွန်တော်နဲ့လာလာစကားပြောတာသူ့အကူကိုတရိယာလို့တဲ့။ မျိုးဘော်ကလူဆိုတာမတွေ့ဘူးတာလဲကြာပြီတဲ့သူ့အကူဆိုရင်ဘလို့ချီနေရောက်နေရောက်နေသူ့စီကိုလိုက်လာမှမဟုတ်ဘူးတဲ့အခုလိုတောထဲအထိလိုက်လာတဲ့အကူတယောက်ညီညီစီမှရှိနေတာကိုအားကြလို့လာလာကြည့်နေတာတဲ့သူနဲ့အတူတူထင်းထမ်းပြီးလိုက်လာတဲ့အကျဉ်းသားလေးတွေဆိုရင်နေတိုင်းလူလဲပြီးခေါခေါလာရတာတဲ့သူလိုက်မယ်ငါလိုက်မယ်နဲ့လူတိုင်းလိုက်ချင်နေကြတာတဲ့သူတို့နဲ့အတူတူအကျဉ်းကြနေတဲ့လူတယောက်ရဲ့အကူကတောထဲအထိလိုက်လာတယ်ဆိုတာနဲ့ တွေ့ဘူးမြင်ဘူးကြင်ကြတာတဲ့သူတို့ဒီလိုအချင်းကြနေတာကိုသူတို့အကိုတွေသူတို့မိ봐တွေသိရင်ဘလို့နေမယ်ဆိုတာကိုမှန်းဆပြီးအချင်းချင်းပြောနေကြတာတဲ့တချို့ကငါအကိုဆိုရင်တော့ဒီအထိလိုက်လာမှာမဟုတ်ပါဘူးခွာလို့ဆိုတယ်နောက်တချို့ကလည်းငါအဖေတာသိရင်တော့ချက်ချင်းလိုက်လာမှာွာတဲ့နောက်တချို့ကငါအဖေကတော့ပြေးထားလိုက်မှာပါအမေကတာလာခြင်းလာမှာတဲ့စသည်စသည်ဖြင့်ပေါ့လीစိတ်အတွင်းနဲ့တွက်ကြည့်ပြီး တယောက်နဲ့တယောက်ပြောနေကြတာပါတဲ့။တာမူပြောပြလို့သိရတာပါ။သူကအလုံနာနေတဲ့အချိန်ဆိုရင်အကျင်းသားတွေကိုတယောက်ချင်းနဲ့မိခေါ်ပြီးဘယ်သူပဲဝါမင်းမအကူရှိလားအဖေရှိသေးလားဦးလေးရှိလားမင်းဒီလိုဖြစ်နေတာမိရင်ကသိရင်ဘယ်သူလိုက်လာမှာလဲအဆားရှိသဖြင့်မိရင်နဲ့အချိန်ဖြုံးနေတာတဲ့လေ။ပြင်းလာရင်လဲအကျင်းသားတွေကိုဟာသတွေပြောခိုင်း။မစက်စက်ထုတ်တွေခင်ခိုင်းတတ်တယ်။သူကပြောလိုက်ပါသေးတယ်။ ကျနော်တောင်ထဲမှာဇာကနာတို့ဖွဲ့တွေကထိန်လင်းလို့ခေါ်တဲ့ဘ ෝජ ီကောင်တောင်ရှိတယ်။လက်ဆက်ထဲထိန်လင်းပြောပြတဲ့ဂျပန်ဒေါ်လာရီဟာတာတခုတောင်ပြောပြလိုက်ပါသေးတယ်။တောင်မှုနဲ့ဇကားပြောရတာတိတ်တော့အဆင်မပြေပါဘူး။သူ့လာတိုင်းလာတိုင်းခဏခဏမေးတာကမန္တလေးကနာယီစင်ကြီးရှိသေးသလားလို့မန္တလေးနန်းတော်ကမြို့ရိုးတွေနဲ့ကျောင်းကြီးကိုဖျက်ပြစ်လိုက်ပြီဆိုလို့ဈေးကြော်တော်ကြီးကဆိုင်ခန်းတွေကိုစတက်ကအကုန်သိမ်းပြစ်လိုက်ပြီလို့မန္တလေးကမြေတွေအကုန်သိမ်းပြီး သူတွေအလုံးစခိုင်းရွှေမဲ့ကြားတယ်တို့မန္တလေးတောင်ပေါ်မှာလေရင်ပြေးအမြောက်တွေဆင်ထားတယ်ဆိုတို့မတော်မလျော်အချိန်မြင့်မရှိမဖြစ်နိုင်တာတွေကိုပဲမေးနေတာထပ်ခါတလဲလဲနဲ့လာတိုင်းလက်က်ကြီးယူနီဖောင်းပြိစုံနဲ့ခင်နှင်းကလည်းပြောင်းလဲလို့မောင်းပြန်ရိုက်ဖယ်ကလည်းပြောင်းလဲလို့အစင်းသားလေးတွေကထင်းချပီးရင်အပြင်ကရက်ဆောင်နေရတာသူစကားပြောလို့မပြီးမချင်းပေါ့တလင်းတို့ကသူစကားကောင်းနေရင် အို့မ VCS အထဲကလှမ်းကြည့်နေတယ်လို့ပြောလိုက်ရင်သူကအကျဉ်းသားတွေကိုထင်းစင်ဘောကထင်းထွေအကုန်ထထင်းစင်ရှင်းခိုင်းထင်းထွေအကုန်ပြန်စီခိုင်းပြီးတော့ရင်ကလေးတွေကိုအပေါ်ဗတ်တဲကမမြေအောင်ရှေကစေရုံးရှေကွက်လက်လေးတွေထဲမှာရက်ဆောင်ခိုင်းသူစကားပြောလို့အားရရောမှအကျဉ်းသားတွေခေါ်ပြီးပြန်သွားတတ်ပါဗါရဲအကျဉ်းချနေတဲ့သူတွေအားလုံးအလုတ်တန်းတွေလွတ်ကြရပါတယ်အားလုံးကိုတပုံစံတည်းအဝိစားဆင်ထားပါဗိုင်းလာဝယ်ဆောင်ခေါ်မလား ဝါရှာဝိဆုံးခေါ်မလားစစ်စင်းရောင်ဖြင်းစားကိုအင်းကြီးနဲ့ပေါင်းပြီးအပေါ်အောက်တွဲလျက်ချုပ်ထားတာလေအတွင်းကံမရှိအပေါ်ဝိမရှိဒီလောက်အေးတဲ့နေရာမှာမြေပြန့်သားတွေဘယ်လိုများနေကြသလဲတော့မသိပါဘူးမျက်နှာတွေလက်တွေခြေထောက်တွေကလည်းမဲတဲလို့လူတိုင်းတရားဟောင်းကိုစီတွေ ਨੇ ရေကလည်းပြနေပြနယ်လာလောက်များမှာချိုးခွင့်ရကြသလဲမသိပါဘူးဘောင်းပြတ်တနက်ခါရအဆောင်တွေ ਨੇ ၅ရောက်တော်တွေ၁၀ရောက်တော်တွေလမ်းပြင်ကရုတ်ချင်းတူ အစာဝင်ပြင်အဲ့ဒီအလောက်တွေလုံနေကြရတာလူ30လောက်ပါတယ်အုပ်စုကတော့မနေ့ရှင်း hari လောက်ဆိုတနက်ကတည်းကအဆောင်တွေနဲ့အတူတူစခန်းရဲ့တောင်ဘက်ပိုင်းကိုထွက်သွားကြပြီးညနေ၄နာရီလောက်ဆိုရင်တော့အုပ်စုလိုက်ပြန်ရောက်လာကြတာနေတိုင်းတွေ့ရပါတယ်တော်ရဲသွားပြီးထင်းခုတ်ဝါခုတ်လုံကြရတာတဲ့စခန်းထဲမှာလိုအပ်တဲ့ထင်းလူတိုင်းသုံးတဲ့ထင်းတွေကိုအကြီးအသေးတွေကခုတ်ပြီးကြာရတာတဲ့ထင်းခုတ်ဝါခုတ်လုပ်တဲ့ဆိုတော့မှသတိရတယ် ထမမူပြောခဲ့တာကိုပါသူကတရကျနော့စီကိုအလေလိုက်ရင်လည်းပြောပြသွားတာပါဗါရဲကိုမမောင်ကြီးဝါခုတ်တာလဲပြညာပါတယ်ဗျမခုတ်တတ်ရင်ဒုကရရောက်သွားနိုင်တယ်နှီးပြတာတောင်းရက်တာလဲပြညာပါတာပဲဘယ်နေဗျာရန်ကုန်တို့မန္တလေးတို့ကတက္ကသိုလ်ចောင်းသားတွေတဲ့ဗျတချို့ဆိုရင်ဘွဲရပြီးတာတောင်ပါတယ်ဝါတလုံးတောင်အစင်ပြေအောင်မခုတ်တတ်ဘူးဗျနှီးပြည့်အောင်မပြတ်တတ်ဘူးတောင်းတလုံးပြည့်အောင်မရက်တတ်ဘူး VCS ပြောတယ်လို့ပြောရမယ်ဆိုရင်ဒီလောက်လွယ်တဲ့ဟာတော့မလောက်တပ်ဖေးနဲ့ဒီကောင်တွေကနိုင်ငံကြီးလုထိန်သေးတယ်။တိုင်းပြည်ကိုဘယ်လိုများအုပ်ချုပ်ရမလဲတော့မသိဘူးတဲ့။ပညာရှိလိုက်တာဗျာ။မှတ်သားတော့ပါပြီတဲ့။တိုင်းပြည်အုပ်ချုပ်ဖို့အတွက်ဆိုရင်ဝါခုတ်တာတို့နှီးပြတာတို့တောင်းရတာတို့လုတက်ရမယ်တဲ့။ရွှေညံတော်စုရောက်ပါပြီတဲ့။ကျွန်တော်ကတော့သူ့ကိုကြီးခဲ့သေးတယ်။ကျွန်တော်ရန်ကုန်ရောက်ရင်ဒေါံဆန်းစုကြည်နဲ့တွားတွေ့ပြီး Meeting လာအောင်မေ ဝါခုတ်တတ်သလားနှီးပြတတ်သလားတောင်းရက်တတ်သလားဆိုတာကိုတကယ်လို့မတတ်သေးရင်ခမည်းကူခေါ်ပြီးသင်ခိုင်းရမယ်ဒီလိုကျွန်တော်ရေးလိုက်တာကိုသူကသဘောမပေါက်ပါဘူးဝမ်တာအာယာနဲ့အဲဒေါဆုအနားမှာဒါနေရမယ်ဆိုရင်တော့တန်နာဘော့ပြဘယ်ဒီမှာထောင်းမှုလုံနေပါမလဲအဲ့ဒီလိုညာပညာနဲ့ပြေးသွားတဲ့အုံနောက်ရှိတဲ့သူကိုထောင်းမှုခတ်ပြီးကလေးတွေကိုကြက်မအုတ်ထုတ်ခိုင်းတာဆိုတော့သူ့ရဲ့အုတ်ထုတ်မှုအောက်မှာနေရတဲ့ကလေးတွေ မလိုချင်ဒီမျိုးတွေနဲ့ရင်ဆိုင်နေရမယ်ဆိုတာစဉ်းစားတာကြည့်ပါတော့ဗျာ။တန်းစော်ကားတော့ထောင်မူအကြောင်းជីမွန်တော်ပနာပြူတာကြားခဲ့ရပါသေးတယ်။ဒီကောင်ကစိတ်သိမ့်နဲ့နာမဟုတ်ဘူးဗျာ။ထောင်သားတွေကိုသူကြိုက်တာအကုန်ထုတ်ခိုင်းတာ။တစ်ခါတလေကျွန်တော်တို့ကမနေနိုင်လို့သွားထိုင်ရတယ်။ညာကြီးတကောင် तू အိတ်မရရင် तू ကြိုက်တဲ့လူကိုတချင်းဆူချင်းဆူခိုင်းတာ။စိတ်မထင်ရင်မထင်သလိုရိုက်ထိတ်တုံးနဲ့ခတ်ပြီးခြေတော့ပေါ်တက်ခုံလိုခုံနဲ့အလွဲဘူးဗျာ။ကိုမမော ဒီကောင်ကိုသိတ်ရောမွင်နေပြခက်တီဒီနေအယောဝင်လိုက်ရင်အပြောဆုပ်တွေမရိုင်းလာလိမ့်မယ်အကြီးသားတွေဟာအာဟာရပြတ်ပြီးပေါလို့ရောင်လို့တချို့ဆိုမျက်လုံးမှာသွေးကြေဥဒလိုမျိုးရဲလို့ဝှထားတဲ့အင်ဂျီပေါ်မှာလဲသွေးစားသွေးကြောက်တွေပြီးလို့အချို့ဆိုရင်လန်းတောင်ဖြောင်းဖြောင်းတက်တဲ့မရှောင်နိုင်ကြပါဘူးမျက်လုံးလေးတွေကလည်းခန်းစားကြမဲ့တဲ့မျိုလင်းကြกินမဲ့နေတဲ့မျက်လုံးတွေကိုစီနေကျွန်တော်တို့တော့ အကျဉ်းသားလေးတွ妈妈ေအလုံ嘛嘛းဟာတပုံစံနေဖြစ်နေတော့တာပဲကျွန်တော်မှပြင်အကျဉ်းသားလေးတွေကိုတွေ့ရင်ကြီးလိုက်ရတာအမောဘယ်အုပ်စုတွေမှမညာညီးပါလာမလဲထွန်အောင်ကြောများပါလာမလားချိုးကြီးရောခင်းထန်းရင်လည်းရောက်လာမလားလို့ပေါ့လေနောက်မှတိရတာကသူတို့ကိုကျွန်တော်ရောက်တဲ့နေ့ကစပြီးထောင်ထဲမှာထိတ်တုံးခတ်ထားတာတနေ့ကောင်ဘာလို့မှမခိုင်းပဲထောင်ထဲတင်ထားတာတဲ့ကျွန်တော်ကအကျဉ်းသားတွေတွေ့လိုက်ရင်ကိုတွေးနေတဲ့သူတွေးပြီးလိုက်ရှာနေမိတာ ခလန်လန်းကတွေ့လိုက်ရင်လဲကျွန်တော်မှတ်မိမှာမဟုတ်ပါဘူးအလုံးကကျွန်တော်မျက်လုံးထဲမှာတပုံစံလေးဖြစ်နေတာကိုအင်ဓာသွားတဲ့အခါထင်းလာပိုးတဲ့အကျဉ်းသားတွေနဲ့တွေ့ရင်သူတို့ကတော့ပြုံးပြပြီးမျိုလင်းချက်မျက်လုံးကလေးတွေနဲ့ကျွန်တော်ကိုနှုတ်ဆက်ကြပြီမဲ့ကျွန်တော်ကတော့အားရပါရမပြုံးနိုင်ခဲ့ပါဘူးစိတ်မကောင်းခြင်းကြီးစွာနဲ့ပဲမျက်နှာလွှဲခဲ့ရတာပါကျွန်တော်ရင်ထဲမှာအချိန်နဲ့အမျှဖြစ်နေတဲ့အထွေမိ군ကတော့"သူတို့အဲ့အတွက်ငါဘာလုပ်ပြီးနိုင်မလဲ" ပါလို့ပြရမလဲဆိုတာပဲပေါ့မင်းလေးကစားထွက်လာတုန်းကတော့ညီအကိုစိတ်တတ်နေညီညီတယောက်ထဲအတွက်အခုဒီမှာနေရင်းထိုင်ရင်းទីလာရတော့ပြဿနာဖြစ်နေတာညီညီတယောက်ထဲမှာမဟုတ်တာစကားအသွားလာတွေကိုကြိပ်ပြီးခံမရသလောက်ကနောက်ထပ်လူ၈၀ကျော်လောက်အထုတ်ထဲမှာရှိနေတာပဲသူတို့သတင်းတွေလည်းပြောမဲတူမရှိလို့ဘဲမိသားစုဘဲမိဘကကျွန်တော်လိုသတင်းကြားကြားမှာလဲទីကြကြားကြားရင်တော့ကိုသားတမိအဲ့အတွက်ဆို ပဲမိဘကမျက်နှာလွှဲနေကြမှာလေကျွန်တော်အပြတ်မှာသူတို့မိဘတွေစီအကြောင်းကြပြရအောင်ကလေသူတို့တွေဘသူတွေဘယ်ကလာကြတယ်ဆိုတာကျွန်တော်ကမသိအဲ့ဒီတော့ကျွန်တော်ကိုယ်တိုင်ပဲသူတို့လေးတွေအထွတ်ဘာလှုပ်ပြေးနိုင်မလဲဘာလှုပ်ပြေးလို့ရမလဲစဉ်းစားလာရပြီပေါ့မတရားတာတွေအနိုင်အထက်ပြုကျင့်မှုတွေလွတ်လပ်မှုမရှိတာတွေအကြတိလိုက်စားမှုတွေကိုပြုပြင်နိုင်ပေါ့အတွက်အိမ်မက်တ်ပြီယုံကြည်မှုတွေတုံ့ပြုံပြင်းနေ ဥတီကျရိမန်းချက်တွေအများကြီးထားပြီးမျိုးပြပွားတွေကိုစွန်လော့မိဘတွေမိသားစုတွေကိုခွဲခွာပြီးရိမန်းချက်တူရာလူငယ်တွေစုစည်းလို့တောရိတ်တောင်ရိတ်ကိုခိုးအောင်ပြီးအနေစင်းရဲ့အစာစင်းရဲ့နဲ့တော်လန်ကြီးလှုပ်လိုက်ကြတာဒီရောက်တော့ဘာរីဖြစ်ကုန်ပြီလဲဘာរីဖြစ်နေကြတယ်ဆိုတာအဆအဆုံးတိတိကျကျမသိရသေးပေမဲ့လို့အမကြီးမှားနေတဲ့အရက်ကိုကျတော့ရောက်နေပြီဆိုတာတော့သတိထားမိလာပါရဲ့နောက်ထပ်ရောဘယ်လိုတွေဆက်မားကြအောင်မလဲဆိုတာပြောလို့မရသေးဘူး မဆားလို့မရသေးဘူးအဲ့ဒီအမားတွေလောက်ကြလို့အမားတွေဖြစ်နေတဲ့နေရာဒေသကိုရောင်းတောင်းပောင်းတောင်းနဲ့ရောက်လာခဲ့ရတဲ့ကျွန်တော်ကရောမရောက်ပြီးနိုင်မှာလဲဘာရည်ချင်းတွေများရှိလို့လဲအထွေမျိုးစုံနဲ့စိတ်ပူနေရတော့ရတတ်တမယသတင်းပိုင်းဆက်ကလေးတွေကိုစူးစိလိုက်တော့ဒီစက္ကမ်းမှာဖြစ်ပျက်ခဲ့တာတွေကိုအချံပြင်းလောက်တော့ရိပ်စားမြင်လာပါတယ်တွတ်ချကြည့်မြင်လာခဲ့ရပါတယ်တန်းဆောင်နဲ့စကားပြောရင်တပိုင်းတစသိလာရတာလေးတွေ တလင်းတို့၊ဖိုးနှောင်းတို့တွေနဲ့စကားပြောရင်သိလာရတာလေးတွေ။နောက်ကျွန်တော်စီကိုမကြမကြလာပြီးအချိန်ကြာကြာစကားပြောတတ်တဲ့ရင်းမူတိုက်ထုံးစီကသိရတာတွေတော်တော်လေးများပါတယ်။ခွဲမူတတ်ထုံးဆိုတဲ့လူကလည်းသူတိသူဒတ်လုပ်ပြီးစကားတွေအများကြီးပြောပါတယ်။သိရင်တော့အကိုစကားလန်းချောင်းပြီးလိုက်ရုံပါပဲ။ဒရိုက်ကြီးမေးလို့မကောင်းပေမဲ့တစ်ခါတည်းရန်ပြောရင်းဆိုရင်းစကားကြွန်လာတာလေးတွေ၊တတိလတ်လတ်ပြောလိုက်တာလေးတွေ၊မူပီးထွက်လာတဲ့စကားတွေ ဟုတစဒီတစဆက်ဆက်ပြီးဖြစ်ရက်တစ်ခုလုံးကိုမှန်းဆအကောင့်ထဲပေါတိရတာပေါ့ပြည်တနာရေးဇာက1990ခုနှစ်မှာရှင်းလေးလုံးနှစ်ပတ်လည်အထိမ့်မှအခမ်းအနားကြီးတစ်ခုကိုဒီ ABSDF စကမ်းမှာကျင်းပဖို့အစီအစဉ်လုပ်ကြတယ်တဲ့ဒီအခမ်းအနားကြီးမှာတက်ရောက်ဖို့အတွက်တော်လန်ရေးဖွဲ့စည်းသည့်ကခေါင်းဆောင်ကြီးတွေကိုဖိတ်ကြားခဲ့ပါတယ်တဲ့အဲ့ဒီခေါင်းဆောင်ကြီးတွေဖိတ်ခေါ်ပြီးအခမ်းအနားလုပ်ပြီးတဲ့အချိန်မှာရှင်းလေးလုံးအထိမ့်မှညစာစားပွဲကြီးကျင်းပဖို့လေ စည်းစင်ထားပါရတဲ့အဲ့ဒီညစာစားပွဲကြီးမှာတက်ရောက်လာကြမယ့်ဒေါ်လန်ရီအဖွဲအသီးသီးကခေါင်းဆောင်တွေကိုအစားထဲမှာအစိုက်ခတ်ပြီးလုံခြံတုံ့ပြန်ဖို့အတွက်နဝတာအဆိုရာကသူ့ရဲ့ထောက်လှမ်းရေးတွေကို APSDF အဖွဲထဲမှာကြိုတင်မြုံနှံထားတဲ့စီစဉ်ကိုကျောင်းသားတက်မတော့ဒုတိယစီရေးတာဝန်ခံဖြစ်တဲ့ VCS မျိုးဝင်ဦးဆောင်တဲ့ကျောင်းသားတက်ထောက်လှမ်းရေးဖွဲကဖော်ထုတ်အရေးယူနိုင်လိုက်တာတဲ့အဲホンစီယာကတော့အဲ့ဒီရှီလီလုံးနှစ်ပတ်လည်အထိမ့်မှအခမ်းအနားကြီး ကျင်းပဖြစ်လားမကျင်းပဖြစ်ဘူးလားညစာစားဝဲကြီးကျင်းပဖြစ်လားမကျင်းပဖြစ်ဘူးလားဆိုတာဘယ်သူမှမမိကြီးလို့မရပါဘူးတိောက်ကြည့်လို့မရပါဘူးနောက်ထပ်ပို့ပြီးအော်စရာရှိတာကအခုချိန်ထိအစိမ့်ပြီပြီးတည်သွားတဲ့လူတစ်ယောက်မှမရှိသလိုအစိမ့်အမျိုးစာပါလဲဆိုတာလည်းမသိရဘူးတဲ့အစိမ့်ဆိုတဲ့ပစ္စည်းကိုလည်းဖော်ထုတ်နိုင်ခြင်းမရှိသေးပါဘူးတဲ့နဝတာထောက်လိုင်းကြီးတွေဟာအတားအနာခံကြရတဲ့တဲ့ အခုချိန်ထိမအပ်ကြသေးဘူးတဲ့။သူတို့ဟာအသက်အသေးခံသွားကြမဲ့သူတွေတဲ့။နဝတာထောက်လိုင်းရေးအရာရှိတွေဆိုတော့သူတို့စီမှာဆက်တွေဤဆက်တွေလက် net တွေလဲပါလာကြမှာပဲတဲ့။ဒါတွေလဲအခုထိမအပ်ကြသေးဘူးတဲ့။အံ့ဩစရာကောင်းလောက်အောင်ကောင်းမှာကြတယ်။အသားနာခံကြတယ်။တတိကံပစ္စည်းတွေပဲမှဖွက်ထားတယ်ဆိုတာမပြောကြပါဘူးတဲ့။စဉ်းစားကြည့်ပေါ့ဗျာ။သူတို့ကရိုင်းနဲ့နှိုက်ဆက်ပြီးတောင်းတော့လေ။ တတိခံပြစ္စည်းဆိုတာရှိမှမေးနိုင်မှာပေါ့မရှိမှာတော့အသားပဲအနာခံရတော့မှာပေါ့အသက်ပဲခံကြရတော့မှာပေါ့ကျွန်တော်ကတန်းစော်နဲ့စကားပြောရင်အသားနာခံကြရတယ်ဆိုတော့စစ်တဲ့ဆေးတဲ့နေရာမှာရိုက်နေစစ်ကြတာလားလို့မေးလိုက်တော့တန်းစော်ကစစ်ပါတယ်ဆိုမှာတော့ရိုက်စစ်တာပေါ့ဗျာဒါထက်ပိုးစိုးပတ်ဆက်အကြံစိုးကြီးကြံပြီးတော့မှာမိထားတဲ့အကောင်တွေမိတော့လဲလိမ့်ညာပြီးဘူးကနေကြာတာကျွန်တော်တို့လည်းလူငယ်တွေပဲ သွေးနဲ့သားနဲ့ကိုယ်ပဲကိုတော်လိုင်းကြီးကောင်းဆောင်တွေကိုပပဆက်ဆက်အဆုလိုက်ပြုံလိုက်တတ်ဖို့ကြံစီတဲ့သူတွေကိုတော့ဘယ်လိုလုပ်ပြီးတမီးစားစကားပြောတယ်လို့မေးမြန်းနေပါမလဲသူတို့စစ်ထောက်လိုင်းကြီးကကျွန်တော်တို့တောင်းသားတွေပြည်သူတွေကိုမတင်ကားလို့ဖန့်စီရင်ရင်းရင်းကြီးကြီးလေးမေးတာလားရိုက်နဲ့မစစ်တော်ဘူးလားဗျစစ်စေးတာကတော့စစ်စေးတာနဲ့တူအောင်အလို့တော်တော့လုပ်ရတာပေါ့လို့ရှင်းပြပါပါတယ်တနာအတွက်စားကြည့်တဲ့လောက်တော့အခုအဖမ်းခံရသူတွေကမန္တလေးရန်ကုန်စကိုင်း အဆားရှိတဲ့မျိုးကြီးတွေပေါ်ကလာတဲ့သူတွေဖမ်းတဲ့သူတွေကမိုးညင်းနှမစားတဲ့ကချင်ပြည်နယ်တွေရွာတွေကနေတောကိုလာကြတဲ့သူတွေအောင်းနိုင်တို့တန်းစော်တို့ကလဲရင်ပေါ့အဆစအယားအပျောဆိုအနေထိုင်ကအဆမကြည့်ကြပါဘူးကြွားချပါတယ်အရေးကြီးမှလဲအတူတူဆန္ဒပြခဲ့ကြတယ်ဆိုပေမဲ့သူတို့အမဲရောင်အညိုရောင်နေမိကလူတွေဆန္ဒပြတာနဲ့မျိုးဘော်ကသူတွေဆန္ဒပြတာတော်တော်လေးကြွားပါတယ် မျိ mm ုးဘေ so ာ then, ်အေးခင်းကာလာဆန so ်တာပြရ every ဲဆိုတာစီးမဲ့ကမ်းမဲ့တချို့တလေရှိပေမဲ့များသောအားဖြင့်တော့ရဟန်းတံဃာတွေရဲ့ဥဆောင်မှုမိဘလူကြီးတွေရဲ့ရှေ့မှာဆန်တာပြရမှုတွေကြောင့်စီးနဲ့ကမ်းနဲ့ပြကြတာဆန်တာပြတဲ့လူငယ်တွေဥပဒေချိုးဖောက်မှုလုံးမိဖို့ဆိုတာတတော်ခဲရင်ပါတယ်မျိုးဘော်ကလူတွေကနိုင်ငံရေးအတွေးခေါ်လေးတွေရှိကြတယ်လေသိပ်ပြီးတော့ဗျမ်းပဒါအဖြစ်တွေမလုပ်ကြပါဘူးစစ်တပ်ကအာဏာသိမ်းပြီးဆိုတော့မျိုးဘော်ကဆန်တာပြတဲ့သူတွေက အင်ဂျီမပြက်ကိုယ်အင်ကိုယ်နေကိုလိုကိုလုံးနေနိုင်ကြတယ်ဘကတာတို့မကတာတို့လိုပါတီတွေဖွဲ့ပြီးဟမပြက်ရှေးဆက်နေနိုင်ကြတယ်သူတို့တွေကတော့နေမည်အနေထားရရွာထဲမှာမနေရကြတော့ဘဲတောထဲကိုထွက်ပြေးတန်းဆောင်ကြရရင်လည်းနီးဆက်ရာ KI စခန်းတွေကိုအရင်ရောက်ခဲ့ကြတာပေါ့ KI ကလည်းရောက်လာတဲ့သူကိုစီချယူနီဖောင်းစင်လက်နဲ့တပ်ပြီးတော့တန်းတန်းတွေပေးထားသူတို့နဲ့အတူတူအလုတ်တွေလှုပ်ကြဆိုတော့ जेनीबी केआईए ရဲ့လူရင်းတွေဖြစ်ကုန်တာပေါ့နောက်ပိုင်း केआईए နည်းမျိုးတောခိုလာတဲ့သူတွေများလာတော့အောက်ပိုင်းက APSDF တို့တခြားတဲ့ဘုံအဖွဲ့တို့နဲ့ညှိနှိုင်းပြီးတော့ကချင်းပြည်နယ် APSDF ဆိုပြီးတော့ APSDF KS ဆိုပြီးတော့တီးတန်းအဖွဲ့တစ်ဖွဲ့ထားပေးပါတယ်အဲ့ဒီအဖွဲ့က APSDF ဘုံနဲ့ဆက်သွယ်ပြီးနောက်မြန်မာတဏ္ဍာရီလုံကចောင်းသားအခြေခံအဖွဲ့စည်းတွေနဲ့ဆက်သွယ်ယူရှိတွေနဲ့ဆက်သွယ်အချင်းတွေကြလာတာနဲ့အမျှမျိုးဘော်ကចောင်းသားတွေ မျိုးစုံနေစုံကတဖွဲဖွဲနဲ့တိုးကိုရောက်လာကြပါတယ်။ရန်ကုန်မန္တလေးစကိုင်းကလူငယ်တွေအရောက်များလာကြပါတယ်။ဒီတော့ ABSDF KS ဆိုတဲ့ကချင်းပြင်းတဲ့တခုတည်းကိုစားပြုတာမဖြစ်တဲ့ဘူးမြောက်ပိုင်းဆိုတဲ့နမည်နဲ့ ABSDF NB ပြန်ဖွဲ့မယ်ဆိုတော့ဖွဲ့စည်းပုံပြန်ဆွဲရွေးချယ်ပွဲလုပ်တော့လေ။အရေးချင်းရှိတဲ့နိုင်ငံရေးစကားပြောတတ်တဲ့မြေပေါ်အတွေ့အကြုံရှိတဲ့မြို့ပေါ်ကလူတွေကပဲကော်မတီဝင်တွေအဖြစ်ရွေးချယ်ခံကြရပါတယ်။ တော်တဲ့ကိုအရင်ရောက်အရင်တနက်ကင်ပြီးအရင်ခေါင်းဆောင်လုပ်နေတဲ့သူတွေတဲကတချို့ပဲကော်မတီမှာရွေးချယ်ခံရပါတယ်။သူတို့ကလည်းပြပယ်လို့မရတော့သူတို့ကျွမ်းကျင်တဲ့စီရေးကော်မတီထဲမှာပဲနေရာပေးထားရပါတယ်။ဒါပေမဲ့စီရေးကော်မတီကဗဟိုကော်မတီရဲ့လက်အောက်မှာဆိုတော့တော်တဲ့အရင်ရောက်ခဲ့တဲ့သူတွေကလက်အောက်ခံဖြစ်နေရတာကိုမကြင်နဲ့။အရင်နှောင်းကလိုပဲသူတို့ကြီးပဲရာသက်ပန်ခေါင်းဆောင်ကြီးတွေလုံမရတော့ပဲဖွဲ့စည်းပုံနဲ့ရွေးကောက်ပွဲနဲ့ဖြစ်လာတော့ အမြဲတမ်းခေါင်းဆောင်လုပ်ချင်တဲ့စစ်ရေးခေါင်းဆောင်တွေကနောက်တက်လာတဲ့ကော်မတီဝင်တွေကိုနမြီတက်ပြီးအာနာလူရင်းလေးရေလှုပ်တဲ့ဘွဲပဲဖြစ်လိမ့်မယ်လို့ကျွန်တော်ကထင်ပါရယ်။အောင်းနိုင်ကူတော့ရုပ်ပြထားပြီးသူတို့လှုပ်သမားခေါင်းခံဖို့ခြံထားတာနေမှာပေါဗျာ။စဉ်းစားကြည့်ရင်ရှင်းရှင်းကြီးပါ။လူ300လောက်အင်အားရှိတဲ့အဖွဲ့ထဲမှာလူတရာကြော်ကြောကနဝတာရဲ့ထောက်လန်းရေးတဲ့တရှိုးတဲ့။ရဲတန်းရောက်နေတဲ့ရဲဘော်တွေမပါဘဲဘဟုမှရှိတဲ့လူတဝက်ကျော်ကထောက်လန်းရေးတဲ့ ထိတ်ဆုံးကဥက္ကဋ္ဌကစားလို့တရှိုးတဲ့သူကိုရေးအရှက်ကြီးကလည်းတရှိုးတဲ့ကဲဘောင်းထောက်လဲရေလုံးနေစရာလိုတယ်တရှိုးလုံးနေစရာလိုတယ်အကုန်စုပြီးဖန်းခေါ်လာလို့တော့ရနေပြီပဲကျွန်တော်တွက်စားကြည့်လို့ရတဲ့အချိန်ကြီးပြောပြတာပါမှန်ရင်လဲမှန်မယ်မှားရင်လဲမှားမယ်တေချာတာကတော့ဒေတာကန်မိုးညင်းနှမအဥစုကမျိုးဘော်ကမြေပြန်သားတွေအထုတဖြင့်မမာរីကိုရှင်းကြတဲ့ပွဲပဲ အွန်လိုင်းခေါ်ရွန်နယ်အွန်လိုင်းကပမာမဟုတ်ဘူးလေဒီပွဲမှာအခြားအကြောင်းလဲရှိခြင်းရှိမှာပေါ့ကျွန်တော်နေတဲ့တဲ့ကိုစီရေးတာဝန်ခံနဲ့ CS တန်ချောင်းကညရဲ့ချားတစ်ခါလောက်ရောက်လာတတ်ပါတယ်တစ်ခါတလေကျောင်းသားတတ်မတော်ရဲ့ဗဟိုကော်မတီဥက္ကဋ္ဌဆိုတဲ့အွန်လိုင်းလဲပါလာတတ်ပါတယ်တန်ချောင်းကရောက်လာရင်အကျဉ်းသားတွေကိစ္စလုံးဝမပြောတတ်ပါဘူးပြည်တွင်းကအကြောင်းပညာရေးဆိုင်တဲ့အကြောင်းနဝတာစစ်တက်အကြောင်းသူထင်တာသူသိတာတွေပြောချင်ရပြောပြီးပြန်သွားပါဗျာ ဂကားအွန်နိုင်ကတော့နားထောင်ရုံတသက်ပါ။ဘာမှမပြောတတ်တာလားမပြောရဲတာလားတော့မသိပါဘူး။ညနေပီးအိုက်တင်ကတော့ခက်တင်တင် ਨੇ ကျွန်တော်ကိုပဲအရင်ကလုံးဝမသိခဲ့ဘူးတဲ့ပုံစံနဲ့။သူ့ကိုကျွန်တော်ကောင်းကောင်းသိတယ်လို့၊သူလည်းကျွန်တော်ကိုကောင်းကောင်းသိတာပဲ။သူလည်းမန္တလေးသားပဲ။မန္တလေးလို့မြေပြန်ကလူတွေအကုန်လုံးလုံးရှင်းပြနေတော့ဘာလို့မန္တလေးသားဖြစ်တဲ့အွန်နိုင်တို့တန်းစော်တို့ကိုနေရာပေးထားရလဲဆိုတာကျွန်တော်စဉ်းစားကြည့်မိပါတယ်။ နောက်မှတည်ရပါရယ်နေပါလို့ခိုင်းတဲ့အတိုင်းလှုပ်ပေးလို့နေပါပေါ့အောင်းနိုင်အဖိုးကကျွန်တော်တို့အထကကိုမအเจ้าတက်တုံးကကျွန်တော်တို့ရဲ့ဆရာကြီးကျွန်တော်ညီကိုတွေကိုတော့သူကကောင်းကောင်းမြင်ပါရယ်ဆရာကြီးဘီအေဝီလျံဆိုတာအလေတန်းတဲ့အထက်တန်းတွေမှာ English တူတန်တာထင်တယ်ကျွန်တော်တို့တောင်းတတဲ့နေ့တွေကြတော့သူကအချိန်ဆောင်းနေဝင်တာချက်ချင်းညီတန်န်းပေးတာတော့ကျောင်းအကားစာလှောက်ချမှုမှာကြီးကျက်တာတော့ပဲရှိရတော့တယ် အတတ်ကြကြီးပါပြီအင်္ဂလိပ်မရှင်ចောင်းခက်ကလက်ကျန်ဆရာကြီးပဲအခုချိန်ထိအသက်ရာကျော်တက်ရှိထင်ရှားရှိနေသေးပါတယ်သူ့အဖေကဒေါက်တာတန်းအောင်သူ့အမေကဒေါက်တာရှီလာဆန်းဆန်းမြင်းအစိုးရဝန်ထမ်းအထူးကုဆရာဝန်ကြီးတွေပဲဘုဒ္ဓဘာသာဝင်တွေတော့မဟုတ်ကြပါဘူးမန္တလေးမှာသူတို့အိမ်က22လမ်းမှာရှိတာမန္တလေးမှာတုန်းကအောင်းနိုင်ကနိုင်ငံကြီးလှူရှားတော့အနာဂါလာအဖွဲနဲ့တူတယ် သောအောင်တော်တို့ညီညီတို့နဲ့အတူတူလက်တွဲလို့သူတို့ကလှုပ်ဖို့ခိုင်းပတ်တွေပဲသူကမန္တလေးမှာစေတက်ကတူတက်ရင်းနဲ့တောခိုလာတာမန္တလေးမှာတော့ကနေမကောင်းလို့ဆိုပြီးညီညီခေါ်လာလို့ကျွန်တော်တို့အိမ်ရောက်လာဘူးတဲ့အိမ်မှာဆေးဆောင်ကုပေးလိုက်ရသေးတယ်အခုသူကကျွန်တော့ကိုမတည်တယ်လို့ပုံစံမျိုးနဲ့လှုပ်နေတာကျွန်တော်ကလည်းသိပါတယ်မင်းကဥက္ကဋ္ဌလို့သာပြောတာဘာပါဝါမှမရှိဘူးဆိုတာအရေးမလုပ်ပါဘူးအရက်ကငါးပြီလို့ ကျော်ရင်နှစ်လက်မလောက်ပေါ့လူပုံကတည်တည်ဖြူဖြူညံ့ညံ့ဘီယာလေးအမြဲတောက်ပြီးမြောက်ကြွားကြနေကျောင်းသားတက်တယ်။ဘီယာကိုဖြေးလန်းမမှန်အောင်တော့မူးအောင်တော့သူ့မျက်မှန်ပေါ်သူ့ထိုင်မိလို့မျက်မှန်ကင်ကျိုးပြီးဖင်တော်မှန်ကွဲချသွားသေးတယ်ထင်ပါတယ်သူ့ကိုဘယ်သူကမှလေးစားတယ်ဆိုတာမတွေ့ခဲ့ရပါဘူးသူကပါအောင်းလေးကိုပဲဖြစ်ဖြစ်မျိုးဝင်းတို့တန်ချောင်းတို့ကိုသွားသွားတိုင်တတ်တယ်ဆိုပြီးအလုံကားချင်းနေကြတာတန်ချောင်းရောက်လာလို့အလေးပြူးတို့ တဲ့ကြောင့်ယောက်လာလို့အလေးပြုလို့ဩတဲ့ပုံစံလူတွေလှုပ်လှုပ်ရှားရှားပြပြတဲ့လဲဖြစ်သွားတဲ့ပုံစံနဲ့အောင်းတိုင်းယောက်လာလို့အလေးပြုလို့ဩပုံတွေလှုပ်ရှားပုံတွေကတခြားစီပါသူအကြောင်းကြားခဲ့ရတာလေးပြပြရပါအောင်မယ်တည့်ရက်မှာဝန်းသူမျိုးကအရှည်ကြီးဝင်သိင်းဆိုတဲ့သူထောင်ထဲမှာအ송သွားတယ်တဲ့သူတို့ဝိုင်းနေဆက်ကြလို့တေးရတာနေမှာပေါ့ဒါကိုနောက်ဆုံးနေ့စိတက်ကတူအပိုင်တဲ့ចောင်းသားကြီးတစ်ဖြစ်လဲဥက္ကဋ္ဌကြီးကကိုရိုင်းသွားပြီးရင်ခွဲစစ်စစ်တဲ့ တေသူရဲ့မဲနေတဲ့အစုတ်ကိုခြေပြီးအစိမ့်တော့ပြီးကိုကူကူအစုံးစီရင်သွားတာနောက်ကိုအချင်းသားတွေလုံထွေးကယူဆိုင်လို့မှတ်ချက်ပေးတဲ့တလင်းကားတော့မပြောတဲ့လေဆိုတော့အစိမ့်တော့ရင်အဆိုင်ရင်ထိရမှာပေါ့အခုဟာကအဆိုင်ရင်ကအကောင်ကြီးသူပြောတယ်လို့အစိမ့်နဲ့တက်တည်တာဆိုရင်လေအစိမ့်တော့တာတော့မဖြစ်နိုင်ဘူးအစိမ့်ရှူတာပဲဖြစ်ရမယ်ဝင်းသိန်းကဆက်လိုက်တော့အစုတ်ကမဲနေတာနေမာတဲ့အောင်နိုင်ရဲ့နောက်ထပ်ပြောင်ပြောင်လာတဲ့လှုပ်ရိပ်ကရေတစ်ခုကြားခဲ့ရပါသေးတယ် ရှင်းလင်းလုံနှစ်ပတ်လည်အခမ်းအနားမှာဥက္ကဋ္ဌကြီးကရှင်းလင်းလုံနေသူနှင်းမြတ်ကြီးကိုဂုဏ်ပြုတဲ့အနေနဲ့တောင်းသားတက်မှာတာဝန်ထမ်းဆောင်နေတဲ့သူတွေအားလုံးမိမိလက်ရှိယာတို့များမှတစင်းမြင့်ယာတို့များတို့တိုးမြင့်စံစားစေဆိုပြီးအမိတ်ပြန်တန်းထုတ်ပေးလိုက်တဲ့အယံမူပီးထုတ်ပြန်လိုက်တာလေတစ်စကံလုံပျော်လို့ရှင်လို့ပေါ့နောက်တနည်းမနဲ့လဲရောက်ရောစကံထဲမှာထမင်းချက်မဲသူမရှိတော့ဘူးတဲ့လူကြီးတွေရဲရနာတွေလည်းတက်ကြပ်တွေဖြစ်ကုန်ကြတော့ထမင်းမထက်ကြတော့ဘူးတဲ့ အလုံးဒုက္ခရောက်ကုန်ကြတာပေါ့ဒါနဲ့နေ့လယ်ပိုင်းဥက္ကဋ္ဌကြီးအမှုပြေလို့အိရာကနိုးလာမှအလုံးမူလတာဝန်ဝတ္တရများအတိုင်းပြန်လေထမ်းဆောင်စီဆိုပြီးပြန်တန်းနောက်တစ်ခုပြန်ထွက်လိုက်ရတဲ့တတနဲ့တကူဒီလိုပြက်လုံးမျိုးမကြဘူးပါဘူးဗျာအ యా ငါးပြေးလောက်ရှိတဲ့တလင်းလိုကလေးမျိုးကတားသူရောက်လာရင်မတိမတားအရက်တိုင်းပြတာတွေ့ရပါတယ်အလုံးကမတိမတားဟာတာလုံနေကြတာတွေ့ကြရတယ် ဒီအခြေအနေတွေကိုသူလည်းသိတံတလို့သိပါတယ်ဒါပေမဲ့အသာမှိနေတဲ့ပုံစံရှိပါတယ်အနေချောင်လို့ဖြစ်မှာပေါ့ဘယ်မသိပဲနေမလဲမန္တလီတာလူလေပဲဟာရုပ်ကလေးနဲ့ ABSDF NV မှာအကြီးဆုံးလေးဥက္ကဋ္ဌကြီးတဲ့ဘဲကောင်ဘာလှုပ်လို့ဘာမှမာဥက္ကဋ္ဌကြီးကတအဝန်အရှိဆုံးဆိုတော့မမြင်ဘူးမတိဘူးပေါ့ရစွဲတော့တီတီတချာမမှတ်မိပါဘူးခမှန်းချင်နေပြောရရင်တော့ ဖေဖော်ဝါရီ90ရက်နေ့လောက်ဖြစ်မိမယ်ထင်ပါရယ်နေ့လယ်ပိုင်းတနအီလောက်ထမင်းစားပြီးတဲ့အချိန်မှာတက်လင်းရဲ့ဖူနောင်တို့ကလူငယ်အကျဉ်းသားတယောက်ကိုကျွန်တော်နေတဲ့တဲတဲခေါ်လာတာတွေ့ရပါရယ်ကြည်လိုက်တော့ထုံးစံအတိုင်းအာဟာရပြတ်ပြီးပေါေါရောက်နေတဲ့မြေနားဝမ်းဝါလီနဲ့လူငယ်တယောက်ပဲသူ့ကိုတဲတဲကမြေကြီးပေါ်မှာဖင်ချထားခဲ့ပြီးတော့ရှိပြီးသားဝါငှုတ်တခုနဲ့လက်နောက်ပြန်ချိုးရှိထားပါရယ်တန်းဇော်နဲ့တက်လင်းကအဲ့ဒီကလေးကိုပိုင်းလိုက်ချောင်းထဲကမ်းချပြီးတော့ လက်낵တွေပမာဖွတ်ထားတဲ့လေဆိုတာမိကြပါဗယ်တီးနဲ့လဲဝိုင်းထိုးကြပါဗအရိုင်းအနှက်အထိုးကျိအကန့်ခံနေရတဲ့ကလေးကတော့တောင်းတောင်းတောင်းမျက်နှာပြေးနေမျိုးလုံးလေးပြကလက်ပြကလက်ကြီးလို့ဘာပြေးမှမပြေးဘူးငိုယူပြီးတောင်းပန်တာလဲမလုပ်ဘူးထိုးတိတ်တဲ့ဒဏ်ခတ်ရမှသာ나ကျင်တဲ့အတန်တွေပဲခတ်တိုးတိုးထွက်လာတတ်ပါဗအော်တာမဟုတ်ဘူးနော်ညီးတယ်တော့ပဲသူတို့အဲ့ဒီကလေးကိုဆွဲခေါ်လာတဲ့ချိန်ကကျွန်တော်မိဖို့ပေးမှထိုင်ပြီးမီးလုံနေတဲ့ချိန် ကျွန်တော်လဲခက်တိဒီနဲ့ဆက်ထိုင်ပြီးသူတို့လုပ်ပုံไก่ပုံတွေကြည်နေလိုက်ပါဗုတို့ပြောစုံနေတာတွေရကျွန်တော်ကြားလိုက်ရတာကနှိမ့်ဆက်ခန့်နေရတဲ့ကလေးဏ္မီကစမ်းမြင့်ကိုကိုတဲ့အတန်းစော်ကမင်းကိုထွားအောင်ကျော်ကတနက်ဖွာခိုင်းထားတာမဟုတ်လားမင်းမြုံမြုပ်ထားတာလားဘယ်မှာမြုပ်ထားတာလဲလွတ်ပြစ်လိုက်တာလားဘယ်နောက်မှာလွတ်ပြစ်ထားတာလဲမင်းဟာနဝတာတက်ကထောက်လိုင်းကြီးတက်တက်ကြီးအဆင်ရှိတယ်ဆိုတာငါတို့သိပြီဒါဟုတ်တယ်မဟုတ်လား မင်းဝုံမခိုင်းတော့အသာနာခိုင်းရမှာပဲ။စတဲ့စစ်စေးမင်းမြတ်မှုတွေလုံရင်နဲ့ထိုးရင်၊ကန်ရင်၊ရိုက်ရင်နဲ့အလုံးများနေပါတယ်။တန်းစော်မောသွားပြီးခဏနာရင်ကျွန်တော်ထိုင်နေတဲ့မီးဘုံပြီးဝင်ထိုင်ပြီးရင်သွေးချန်တစ်ခွတ်အငှက်တော့ပါတယ်။တင်းတော့ကိုလည်းလှမ်းပြောလိုက်ပါရယ်။ခီကိုမမအာလုံးတိနေပြီတာဟာကိုဒီကောင်ဝုံမခိုင်းမှုဒီကောင်တွေတအားကောင်းပါတယ်ဗျ။အဲ့ဒီလိုပြောလာတော့ကျွန်တော်လည်းမနေတာတော့ပဲ။ညီလေးရာ ဒီအချိန်ညရောက်တော့ဘာဖြစ်လို့အသားနာခံနေမှလဲအချိန်လဲမကုန်ရအောင်မေးတဲ့သူလေဒေါသမထွက်ရအောင်ပြောစရာရှိတာရိုးရိုးသားသားပြောလိုက်ပါကွာလို့ဝင်ပြောလိုက်မိပါတယ်။ဇံမြင့်ကိုကိုဘက်ကတော့ဘာစကားတမ်းမှမကြားရပါဘူး။ညှို့လင်းချက်မဲတဲ့မျိုးလုံးတွေနဲ့တောင်ပြီးပြန်ကြည့်နေတယ်။မျက်နှာကလည်းဖူးရောင်လို့နှာခေါင်းကလည်းသွေးတွေကျလို့နှုတ်ခမ်းတွေကလည်းဖူးရောင်ပေါက်ပြဲလို့ဘာမှမဖြစ်ခြင်းလို့မဖြစ်တာပဲလားဖြီးဖူးအင်းအားမရှိလို့မဖြစ်တာပဲလား พี่เสี่ยไม่ชื่อหรือไม่ພี่ล่ะຈະເນາະບໍ່ຂ້ອຍຈະດັດບໍ່ໄປເອີ້ອີ່ເຖິງມາເບເຕ້ຜິ້ງກະນີ້ດະກາກູສົ່ງຜិនໄປໂຊໂຊມິນຍຸດທິຍະຫວນລະບາໄດ້ເຈນາກູຄັດຊຸຊຸຈີ້ຍິງກູມາມາຂະຍາບາລົ້ນດີລະເອ້ຍຢາແດ່ຕົ້ານຫນີໄປບຸດລູ lê ດັນມາມານີ້ປຽວໄລໄປໄດ້ເຈນາເລຖຸຖຸຖຸປ່ຽນປ່ຽວມະນີ້ດອກບາບະອະໄມນາກັນໄປເອ້ຍຢາແດ່ຫວນຫນີໄລໄປແຈ້ວຢາແດ່ລະຍາ ကျွန်တော်အနေသားနေဆိုရင်တက်မတော်ထောက်လန်းကြီးကဘိုးဘိုးဆက်လောက်ပြီးပြီးအစ်စ်ခန့်ရရင်မချောင်းလောက်ဘူးဗျကျွန်တော်ကြားခဲ့တလို့တော့သူတို့ဖမ်းထားတဲ့ထောက်လန်းကြီးဆိုတဲ့သူတွေတဲမှာတက်တက်ကြီးအစင်အောက်တယောက်မှမပါဘူးကျွန်တော်အိတ်ရအခန်းဘက်ကိုဇော်ဇော်မင်းဝင်လိုက်လာပြီးကျွန်တော်အိတ်ရရဲကိုရောက်မရောက်တေးချာကြည့်ပြီးမှတန်းစော်တက်လင်းဇော်ဇော်မင်းတို့တောက်ရောက်တာအလုဆက်လုနေကြပါဗါတယ်ကျောင်းသားစကန်တစ်ခုလုံးကိုလျှက်စစ်မိစင်နဲ့ ည6:00လောက်ကစပြီးည9:00လောက်ထိမီးပြတ်တတ်ပါဗျ။ည7:45မိနစ်မှာမီးတစ်ချက်ပိတ်ပြီး9:45မိနစ်မှာမီးပြိမဲ့အကြောင်းသတိပေးတတ်ပါဗျ။အဲ့ဒီနေ့ကတော့ည7:00ထိမီးစက်မရသေးဘူးမီးမပိတ်သေးဘူး။အဲ့ဒီနေ့ကကျွန်တော်တော့ညစာငတ်သွားပါတယ်။သူတို့အတွက်ကတော့အဆန်းမဟုတ်ပါဘူး။ခဏတစ်ဖြုတ်ထွက်သွားပြီးဘက်တဲဝင်ဆာဆာရရတယ်လေ။ထောက်လန်းရေးကလူတွေမဟုတ်လား။ ကျွန်တော်လည်းအိရာတဲ့ဂုံးဆောင်တုံးတက်ထုံပြီးစိတ်မကောင်းစွာနဲ့ဟိုတွေးဒီတွေးတွေးပြီးလှဲနေရပါတယ်ကျွန်တော်တို့မန္တလေးသားတွေမခံနိုင်တဲ့အဲ့အေးတန်ကြောင့်မိကနဲ့အပြော်သွားလိုက်။အော်တန်ချားရတဲ့အခါသကားပြောတန်တွေချားတဲ့အခါလန်နိုးလာလိုက်နေဖြစ်နေရတယ်။ညာ၁၇နှစ်လောက်မှဆန်းမြင့်ကိုကိုရဲ့မလုံးပထွေးအော်တန်ချားလိုက်ရလို့လန်နိုးသွားပါတယ်။ဗာမ ्या လှုပ်လိုက်လို့ပါလေပေါ့။ဒီလောက်ရိုက်နေထိုးနေကန်နေတာတော့အတန်ကြဲကြဲတစ်စက်မှမထွက်ဖင်းနေ ပါလို့များអោះလိုက်တာប alé ពចំណសောင်ជုံនេះកောင်းထုတ်ពីចំណអេកសិនកောင်းရင်កាថាတဲ့ वाहा ធានကိုလက်သေးလေး ਨੇ အတာកုပ်ဖြဲပြီးជីလိုက်တော့တန်းဆောင် ਨੇ ဇော်ဇော်မင်းကចမ်းပြင်းကိုကိုချိန်มาယက်နေကြပါတယ်ចំណជីတဲ့ဘက်ကိုចောပေးပြီးတော့ပေါသူတို့လက်ထဲမှာ वाहा ရာโจซ่าတွေកែងထားတာတွေ့ရတယ်បါលုတ်နေတာလည်းတော့မទីရပါဘူးចမ်းပြင်းကိုကိုရဲ့អော်ទានស៊ូស៊ូဝါးဝါထွက်လာရင်အခန်းထဲမှာထွန်ထားတဲ့មីឡុងកា အယောက်မိမိတို့သွားတာတွေ့ရပါတယ်ဖခင်ဒီကောက်လေးကို electric shock တိုက်ပြီးစနေညှဉ်းပန်းနှိပ်စက်နေကြတာပါလားကျွန်တော်တတနေတကူဒီလိုကိစ္စမျိုးမြင်မှမမြင်ဘူးကြုံမှမကြုံဘူးတော်တော်ကိုလန့်သွားတာပေါ့ဘဇက်ကညီးတမ်းတွေးတောင်းထွက်လာမိပါတယ်ညလုံးတည်းမှာလည်းမျက်ရည်တွေစို့ွှဲလာပါတယ်ကျွန်တော်နားကိုခုံးဆောင်နဲ့ဖိပိတ်ပြီးကြိတ်ငိုရှိုက်မိပါတယ်ကျွန်တော်တော်တော်လေးကြောက်သွားမိပါတယ် ကျွန်တော်အိတ်ဆင်အောင်းမှာဖုန်းအောင်တဲ့အိယာဘေးမှာထောင်းထားတဲ့မောင်းပြန်ရိုက်ဖဲတလက်တစ်ဖက်မှာတက်လင်းအိတ်ဆင်ဘေးမှာထောင်းထားတဲ့မောင်းပြန်ရိုက်ဖဲတလက်ရှိနေပေမဲ့ကြီးကက်ထဲမှာကြီးစံတရောင်းမှမရှိတာကိုသိထားလို့ကျွန်တော်ဘာမှမလုပ်နိုင်ပါကြီးကက်ထဲမှာကြီးစံအပြည့်ရှိနေလေကျွန်တော်ဘာမှမလုပ်ရဲပါဘူးစမ်းပြင်းကိုကိုနေရာမှာကျွန်တော်ညီညီဖြစ်နေလေကျွန်တော်ဘာမှလုပ်နိုင်မိမယ်လုပ်ရဲမိမယ်မထင်ပါစမ်းပြင်းကိုကိုကိုဆွေမင်းနေတဲ့ပုံနဲ့အခြေအနေတွေကို ကျွန်တော်နှစ်ပူးတွေ့တွေ့ကြည့်လိုက်ရတော့ကျွန်တော်စိတ်ထဲမှာတာဝန်မကျင်းတဲ့လူခန်းစားရပါတယ်ကျွန်တော်ဆုံးဖြတ်ချက်တစ်ခုထားလိုက်မိပါတယ်ညီညီတယောက်တည်းအတွက်မဟုတ်ပဲသူနဲ့ဘဝအတူအချင်းချင်းနေတဲ့သူတွေအလုံးအဝတ်တစ်ခုခုတော့ပြည့်မြောက်အောင်လုပ်ပေးရမယ်ဒီရဲ့ရဲ့ဒီဒေသမှာကျွန်တော်ဘာမှမလုပ်ပေးနိုင်လေဒီကထွက်သွားပြီးဒီကိစ္စတွေကိုတက္ကပလာလုံကအသိစေရမယ်ပေါ့ဘယ်အချိန်မှဘယ်လိုချိန်နေပေးမလဲရတဲ့အချိန်မှတစ်ခုခုတော့ပြည့်အောင်လုပ်ရမယ်လို့ သုံးပြည့်ချက်ထထလိုက်မိတယ်။ညာ၁၂နှစ်ကြီးထိုးပြီးတဲ့အချိန်မှာတော့စောစောမင်းရဲ့အသင်နဲ့တော်လောက်ပြီ။ဒီလောက်ကောင်းမှတဲကောင်။ထေသွားလိုက်မယ်။ဘာလို့ရမှန်းတော့မသိတော့ဘူးကွာ။လူပြောတဲ့ကြားလိုက်ရပါတယ်။တန်းစော်ကအေးငါလည်းပြန်မန်းနေပြီ။အဲ့ချိန်မီလက်တွေလဲနားလာပြီ။ဒီလောက်ကောင်းမှတဲကောင်။ယေရှုခရစ်လှုပ်ပေးထားမယ်ကွာ။ဆံပြင်းကိုကိုလေးကိုတွဲထုတ်သွားတဲ့အသင် အလုံးအပြင်ထွက်သားတဲ့အတိုင်းကြားလိုက်တော့ကျွန်တော်အိတ်စင်ပေါ်ကနေအသက်မမီအောင်အသာလေးဆင်းပြီးတောက်ရီတစ်ခွက်ခတ်ရေခွက်깓ဟင်းငကားချားကနေအပြင်ဘက်ကိုထောင်းကြည့်လိုက်ပါတယ်အပြင်ဘက်ကခပ်မင်မင်လမ်းမီအောင်အောင်မှတန်းဆောင်နဲ့စောစောမင်းကစမ်းပြေကိုကိုရဲ့ဂျိုင်းနှဖက်အောက်ကနေမထားပြီးပြီးတလင်းကတဲပြံပတ်မြေမာဆိုင်ထားတဲ့လဝကတ်တိုင်းမှာကျိုးနဲ့ကတ်ချီနေတာကိုတွေ့လိုက်ရတယ်ကျွန်တော်လဲသူတို့ကျိုးချီမပြီးခင်ရေတစ်ခွက်တောက်ပြီးရေခွက်ကိုအသက်မကြောက်အောင်ပြန်ထားပြီး အိရာရဲအမြန်ပြောင်းဝင်နေလိုက်ပါရဲခဏနေတော့တန်းစော်ကတက်လင်းကိုမီးစက်ပိတ်ခိုင်းတဲ့ကြားလိုက်ရပါရဲမီးစက်ရက်ပြီးမီးငိမ့်သွားပါရဲ7မိနစ်လောက်နေတော့တန်းစော်နဲ့တက်လင်းတဲတဲပြောင်းလာကြပြီးရေတခွက်စီတောက်ပြီးအိရာရဲဝင်သွားကြတယ်စောစောမင်းအန်တော့နောက်ထပ်မကြရတော့ပါဘူးဖူနောက်လည်းအရင်냐ကလာမအိပ်ပါဘူးဒါတော့လဲစင်းစားရင်တွေ့ရင်ခြံရင်နဲ့ဘဲချိန်မှာအိပျော်သွားလဲမတိလိုက်တော့ဘူး မနာခင်7ថ្ងៃလောက်မှအိရာကနိုးလာပါတယ်။နိုးနိုးချင်းခေါင်းထဲဝင်လာတာကဆံမြင်ကိုကိုကျွန်တော်တို့၊မွေးရခေါင်းအောင်နဲ့ဂုံးဆောင်တုံးထက်ချုံအနှွေးတဲ့ဆက်တာကြီးအိနဲ့အုတ်ထုတောင်မချွတ်ပဲအခန်းထဲမှာအိတားတော်တုံနီအောင်ခံရတဲ့အိအေးဒံကိုအဲပြင်ပလေးတိုက်ခဲမှာအနှွေးတဲ့မပါပဲကားစင်အတင်ခံထားရတဲ့အဖြစ်ဒေဇာဘောက်ဒီကလေးအသက်ရှိမှမဟုတ်တော့ပါဘူး။ဒေရှိကဆံချောင်းကလေးမှာသွားတိုက်မျက်နှာသိရင် အပြင်ဘက်လဝကတ်တိုင်းပေါ်ကပုပ်ကူလေးကိုကြည့်မိတော့ဇက်ကလေးပေးဆောင်လို့မလှုံမဆံ့နဲ့တွေ့လာရတော့တေးချပြီးဆိုပြီးစိတ်မချမ်းမသာနဲ့လေချောင်းထဲမှာတိဆူကြီးနဲ့ငိုချင်လာမိပါတယ်။ကျွန်တော်တဲတဲပြန်ဝင်ပြီးမိဖို့ဝေးမှာဆောက်တီယာမရဖြစ်နေတဲ့အချိန်မနေ့ကုဏ္ဏီရောက်လာတော့တန်းစော်အိတ်ရကထလာပါတယ်။တဲပြန်ထွက်သွားပြီးကောင်းလေးကိုတွားကြည့်တာတွေ့ရတယ်။ခဏနေပြီးတဲတဲပြန်ဝင်လာတဲ့ဝချံပြားခက်ရှီရှီတချောင်းယူပြီးပြန်ထွက်သွားပါတယ်။ ပြီးတော့အပြင်ဘက်မှာတဖုံဖုံရိုက်နေတဲ့အတိုင်းကြားလိုက်ရတယ်။ကျွန်တော်ထမှကြည့်ဖြစ်ပါဘူး။ခဏနေတော့တန်းစော်ပြောင်းဝင်လာတယ်။ကျွန်တော်ကမနေနိုင်ပဲတီးပြီလားလို့မျှလိုက်တော့တန်းစော်ကမတီးပါဘူး။အိပ်ပျော်နေတာပါ။သွေးပူတော့အောင်လို့လှုပ်ပြီးခဲ့တာတဲ့။စစော်ကဝတ်ချမ်းပြားနဲ့တဖုံဖုံရိုက်တဲ့အတိုင်းတွေကဈမ်းမြင့်ကိုကိုကိုရိုက်ပြီးသွေးပူအောင်လှုပ်ပြီးခဲ့တာကိုနေ့လေဆယ်နှစ်နားကြီးလောက်မှတန်းစော်ကတက်လင်းတဲ့ဖုန်အောင်ကို အပြင်ကကောင်ကိုကျိုးသွားပြေးလိုက်လမ်းရှောင်းနိုင်ရင်ဒီသေးခေါ်လာခဲ့လို့ပြောလိုက်တော့တလင်းနဲ့ဖုန်နှောင်းသွားပြီးအကျဉ်းသားကိုကျိုးပြေးပြရပါတယ်တလင်းပြဝင်လာပြီးဒီကောင်မထနိုင်ဘူးလို့ပြောတော့လမ်းစော်ကမထနိုင်ရင်ထားထားလိုက်ဒီကောင်ပြေးနိုင်ရင်ပြေးစမ်းပါစီလို့ပြောပြီးအကျဉ်းသားကိုအပြင်မှာပြစ်ထားလိုက်ပါတယ်နေ့လေနှစ်နာရီလောက်မှာတော့စောစောမင်းရောက်လာပြီးဇံပြီကိုကိုထိနေမကောင်းဘူးတတိလည်းမရှိတော့ဘူး တလင်းမင်းစေးမှုတော့ခေါ်စမ်းလူခိုင်းတာနဲ့တလင်းအပြင်ကိုပြေးထွက်သွားပါတယ်ခဏနေတော့တလင်းနဲ့အတူတူစေးမှုဆိုတဲ့အမျိုးသမီးတဲတဲဝင်လာကြပါတယ်စေးမှုကတတိမရှိဘူးစေးရုံပိုးမှဖြစ်မယ်လို့ပြောတော့တန်းစော်ကတလင်းကိုခေါ်ပြီးလူခေါ်ပြီးစေးရုံပိုးဖို့လို့လူအမိန်ပေးလိုက်ပါတယ်တလင်းအပြင်ထွက်သွားပြီးလူငယ်လေးငါယောက်ခေါ်လာပြီးစမ်းပြင်းကိုကိုယ်ကိုထမ်းစင်နဲ့တင်ပြီး ဈေးမုန်းတဲ့တို့တို့ KAI မှာဆေးရုံတင်ဖို့ခေါ်သွားပါရယ်။ကဲဒီဖြစ်ပျက်ကူတာကြည့်ကြပါတော့ဗျာ။တော်လှန်ရေးចောင်းသားလူငယ်တယောက်ကိုចောင်းသားတက်မရောကဘယ်လိုတက်မိုးထားရဲဆိုတာမိဘတွေများသိရင်ဘယ်လိုရင်ကျိုးရမလဲ။ငါတို့မျိုးပေါ်ကလူတောခူတာနဲ့မင်းတို့တောခူတာအစင်အတန်းအများကြီးกว่าရဲกว่าငါတို့မျိုးပေါ်မှာပေါ်တာဆွဲခိုင်းရမှလည်းမပူရဘူး။သူကြောင့်ရင်အဆွဲခိုင်းရမှလည်းပူစရာမရှိဘူး။ဆက်ကြီးပြေးစရာလည်းမလိုဘူး။ ကြွက်ွက်တွေကအပြင်းသွားရင်မိုင်းတိမာလဲမကြောက်ရဘူးကွာမင်းတို့ထက်အေဂျင့်တဲ့မြို့ပြကချင်းလိုပြောရရင်မြို့ကပားကလာတာပါတို့မြို့ပေါ်မှာမရှိတဲ့မှပြားတန်း၊ယာလီဥဒုတန်း၊ခီကြီးချန်းတန်းတွေဟာမင်းတို့နေစဉ်ကြုံနေရတဲ့အရာတွေပါတကယ်တော့မင်းတို့တောခုထဲဆိုတာအဲ့ရပြောင်းအဲ့ရွာပြောင်းနေတာလောက်အစဉ်ပဲရှိတာပါကွာအခန်း၃ စေရ1992ရနှစ်ကဖြစ်နေပါတယ်။ကျွန်တော်နေရတဲ့တည်းရအောက်ဘက်ကလမ်းမအလွန်မှာဘောလီဘောကွင်းရှိပါတယ်။စောစောပိုင်းအချိန်တုန်းကလွှမ်းမိုးကိုတန်ချောင်းကိုတိုင်းတန်းနဲ့ခေါင်းကိုပြတ်တတ်ပြီးကွင်းလဲမှာမြုပ်ထားတဲ့ကွင်းလေး။အဲ့ဒီကွင်းရဲ့တောင်ဘက်ကရမှာခံမတစ်ခုရှိပါတယ်။ခံမကအရှေ့အနောက်ဆောက်ထားတာ။အလျား20၅0အနက်20 50လောက်ရှိမယ်ထင်ပါတယ်။ခံမအတွင်အရှေ့ဘက်ထိပ်မှာစိတ်ခုံတစ်ခုလည်းထုတ်ထားတည်တယ်။အဲ့ဒီနေ့ညနေက အမေရိကန်မှာလေးချင်းရေးနေမမန်တင်နဲ့အပတ်စဉ်2ရက်တင်ဒန်ဆင်းပွဲလုပ်ပါရယ်သူတို့အခေါ်လမအတင်တန်အပတ်စဉ်2ပေါ့သူတို့ရဲ့အခမ်းအနားအစည်းအဝေးပြီးညနေ6နာရီလောက်မှတန်းစော်ကကျွန်တော်ကိုစတိတ်ရှိုးကြည့်အောင်ဆိုပြီးလာခေါ်ပါရယ်တင်ဒန်ဆင်းပွဲထိမတ်ဖြစ်ဝါရားပြန့်ချီရေးပွဲကစတိတ်ရှိုးဒီဝိုင်းနဲ့အဲ့ခံဖြောပြေးတာလေခမ်းမအလေကောင်းမင်းလန့်ရဲ့ပေပတ်တတိယခုံတန်းမှာကျွန်တော်ကိုနေရာချထားပေးပါရယ် တန်းစော်ကကျွန်တော်ညာဘက်ကပေါ့ကျွန်တော်ရဲ့အရှိတန်းကြောရှေ့ဆုံးတန်းမှာတော့တောင်သားတက်မတော်ကလူကြီးတွေနဲ့အတူနိုင်ငံသား data အမျိုးသမီးတယောက်နဲ့အမျိုးသား၂ယောက်ထိုင်နေကြပါဗျာကင်မရာရီကိုစီကင်ထားတာတွေ့ရပါဗျာကျွန်တော်ကတန်းစော်ကိုတည်တင်းထောက်တွေလားဆိုတော့တန်းစော်ကဟုတ်တယ်အမျိုးသမီးကထိုင်းလူမျိုးနေရှင်တည်တင်းထောက်ကရင်ဒီတန်တဲ့အမျိုးသား၂ယောက်ကတော့ဂျပန်လူမျိုးတယောက်နဲ့မလေးရှားလူမျိုးတယောက်နမည်တွေတော့မတိဘူးဗျာ သူတို့ကလည်းအကြင်သားတယောက်ရဲ့အကိုရောက်နေတယ်ဆိုတာသိသားလို့လားပုံတံကွဲပြားနေလို့လားတော့မသိပါဘူးကျွန်တော်ကစိတ်ဝင်တစားကွက်တီကွက်ချီလှုပ်နေကြပါတယ်ဒါပေမဲ့ကျွန်တော်နဲ့သူတို့စကားပြောခွင့်မရကြပါဘူးပွဲထဲမှာတောင်းပိုင်း A B S D F အဟိုကလာတဲ့ကြော်ကြော်ဆိုတဲ့လူကိုလည်းတွေ့ခဲ့ရတယ်ပွဲထဲမှာအားလုံးပျော်ပျော်ရွှင်ရွှင်မှုနေကြတယ်တန်ချောင်းအောင်းနိုင်ကြော်ကြော်နေတွန်တိုက်ထွန်ဦးတို့အပါအဝင်လူစုံတက်စုံတွေ့ရတယ် သူတို့မှလက်နက်ကင်မထားဘူးစိတ်လို့ကိုလွတ်လွတ်လပ်လပ်ရှိနေကြတဲ့အချိန်ပဲအဲ့ဒီအချိန်မှာခါးမှာပစ္စတိုချိန်ပြီးဘေးတစ်ဖက်တစ်ချက်မှာမောင်းပြန်တနက်ကိုင်းသက်တော်ဆောင်၂ရောက်ချရန်ထားတဲ့ပုံကိုကြွလာပါတယ်အခမ်းနာမှာရှိနေတဲ့သူတွေအားလုံးအေးတူနေပြပြတလဲထပြီးခရီးဥကျိုပြူကြတာတတိထလိုက်မိတယ်အဲ့ဒီပုံကအားလုံးကိုနှုတ်ဆက်ပြီးတော့မှသူသက်တော်ဆောင်၂ရောက်ကိုတစ်စုံတစ်ခုလှည့်ပြီးပြောင်းလိုက်ပါတယ်သက်တော်ဆောင်၂ရောက်ကလည်း သူတို့ဝင်လာတဲ့စတိတ်ခုံရဲ့ဘေဘအပေါက်မှာတွားရက်နေပြီးနေရာယူလိုက်တာတွေ့ရပါတယ်။ကျွန်တော်ကအဲ့ဒီလူကို KAI ကလူကြီးတယောက်မှတ်လို့သူကဘသူတုံးလို့မေးလိုက်တော့တန်းစော်က VCS တဲ့။ကျော်ကျော်ရောအောင်နိုင်ရောလေတချင်းတက်ဆိုကြရဲ။နောက်ဆုံးပိုင်းမှာတော့အထူးတင်ညာချက်တွေထုတ်ပြန်ပြီးတော့မြောက်ပိုင်း ABSDF NB ရဲ့အုံနောက်လို့ခေါ်ရမယ်ဒုတိယစီရေးတာဝန်ခံ ABSDF NB ထောက်လှမ်းရေးအဖွဲ့တာဝန်ခံ ဖီစီအက်မျိုးဝင်းတခြင်းတက်ဆိုပါရယ်။တခြင်းမဆိုခင်သူဆိုမဲ့တခြင်းဟာထောက်လိုက်ရေးတခြင်းတပုတ်ဖြစ်တယ်လို့ကြိညာလိုက်သေးတယ်။အဆိုတော်ခေမောင်တိုးဆိုထားတဲ့တခြင်းတပုတ်ပဲ။တခြင်းနဲ့မြင်နေစာသားတော့ကျွန်တော်မိသွားပါပြီ။နောက်များကျုံတော်မှကိုတိုးကြီးကိုမိကြည့်ရအောင်မေ။ဘဲချင်းကဘဲခွေထဲမှာထောက်လိုက်ရေးတခြင်းဆိုခဲ့တာလေလို့။ဒီနေ့ဟာကျွန်တော်မျိုးဝင်းကိုပထမဆုံးအကြိမ်မြင်ဘူးခြင်းပါပဲ။ အရက 9b 6လက်မ 9b 9လက်မလာမျက်နှာဝိုင်းဝိုင်းကိုလုံးကိုရဲခက်ပြိပြိအသားနီစက်စက်နဲ့ရှမ်းလူမျိုးပဲစကားတော့မဝဲဘူးတန်းစော်ကပြောပြတယ်"သူကရန်ကုန်ဆတ်မှုတက်ကသူတက်ခဲတာတဲ့""哦ဒါကြောင့်တောင်းသားလပ္ပိဆိုင်ကိုရန်ကုန်ဆတ်မှုတက်ကသူနားကလပ္ပိဆိုင်နှမ်းပြီးချစ်လို့မျှထားတာကို""သူတို့ရဲ့အရေးပါအရာရောက်ဆုံးခေါင်းဆောင်ကြီးတချင်းစုပြီးတဲ့အချိန်မှာအာရပါရဝိုင်းပြီးအပြေးလိုက်ကြတာများ" ဆူညံသွားတာပဲတကားပေါက်မှာလုံချိုကြီးတောင်းဝယူထားတဲ့မျိုးဝင်းရဲ့ရဲဘော်တွေကမောင်းပြန်ရိုက်ဖယ်ပြီးမိုးဘတ်ထောင်းပြီးပြစ်ပေါက်လိုက်ကြတာ။ဗာများဖြစ်တာလေလို့ကျွန်တော်ကလ່ນသွားမိတယ်။လ່ນရမယ်လေ။ကျွန်တော်ရောက်နေတာတပုံစကန်းကိုပုံမတော်လို့အစိုးရတပ်ကဝင်စီးလာဆိုရင်ဘယ်လိုလုပ်ကြမလဲ။တန်းစော်ကကျွန်တော်လ່ນတော်တော်ကိုကြိပြီးကြီးပါရတယ်။ကျွန်တော်ပုံစံကိုအကဲခမ်းမိလို့နဲ့တူတယ်။မကြောက်ပါနဲ့ဗျာ။ ပြိစကန်းကရှည်တဲ့စကန်းမဟုတ်ပါဘူးအစိုးရတက်တွင်နဲ့အဝေးကြီးပါတီဝိုင်းကတော့အချိန်မပြတ်ဆက်တီးနေပါတယ်တနပ်ဖောက်ပြီး15မိနစ်လောက်နေတော့ KAI ကတက်စိတ်တစ်စိတ်ရောက်လာတယ်မျိုးဝင်းကထိုင်ရတာမထဘူး KAI တွေကိုအောင်းနိုင်ကသွားရှင်းပြရရတယ် KAI တွေကနောက်တစ်ခါတနပ်ဖောက်မယ်ဆိုရင်ကြိုတင်အကြောင်းကြားထားပါလို့မှာပြီးပြန်သွားတယ်တဲ့ည7နာရီခွဲလောက်မှာတီဝိုင်းတင်းလိုက်ပါတယ်နောက်တနေ့ 7ရက်2လ1992ရက်နေ့မှာတော့အေးအေးဆေးဆေးပါပဲအခန်းထဲမှာဘသူမှမရှိကြဘူးဘသူမှလည်းမလာကြဘူးကိုထမင်းဟင်းကိုဘသာချတ်စာရင်းရိုးအိုတဲတော့စာအုပ်ဖတ်လိုက်အိမ်လိုက်နဲ့အခန်းထဲမှာတည်တင်းတော်ရင်းဒီရဲ့လိပ်စာကတ်တွေပြောင်းチェနေတာတွေ့လို့တတော်တော်အတူကောက်ယူခဲ့သေးတယ်ဒီတည်တင်းတော်မှာကဘာလို့များလိပ်စာကတ်တွေအများကြီးဝေးထားလဲမသိပါဘူးနေ့လယ်ပိုင်းမှာကျွန်တော်တို့၃ရတဲ့အိမ်သားကိုအကျဉ်းသားလေးတယောက်လာပြင်းတာ ကျွန်တော်အင်တာသွားရင်တွေ့ရတယ်။အဆောင်ကအချားကိုထွက်သွားမှသူ့ကိုကြည့်မိတယ်။သူ့မျက်နှာကမြင်ဖူးနေသလိုလို၊ရင်းနှီးနေသလိုလိုမျိုးပဲ။မျက်နှာကဖောရောက်နေပြီးတော့ကျွန်တော်ဘလို့မှမမှတ်မိဘူး။သူကကျွန်တော်ကိုလှမ်းပြီးစကားပြောတယ်။အကိုကျွန်တော်ကိုမမှတ်မိဘူးလား။အကိုတို့မန္တလေးကအင်ကိုကျွန်တော်ခဏခဏရောက်ဖူးပါတယ်။အကိုနဲ့ကစကားမပြောဖူးတာပါ။ကိုကြီးလဲအထဲမှချမ်းချမ်းမှမှရှိပါရယ်။အကိုရောက်လာတဲ့နေ့ကလေးက သူကအပြင်းအလုပိုက်ထားတာကျွန်တော်တို့မျိုးပေါ်ကလူတွေအကုန်အဖမ်းခံနေရတယ်အားလုံးကိုထောက်လန်းရင်းလိုဝန်ခံခိုင်းနေကိုကြီးလဲဝန်ခံထားရတယ်ကျွန်တော်ကတော့ဝန်ခံနေဘူးဘာတွေဆက်ဖြစ်မလဲတော့မသိတော့ဘူးဗျာထွက်ပြေးပြီးအိမ်ပြန်ရောက်သွားရင်လဲစစ်တပ်ကအကြောင်းသားဆိုရင်အလင်းဝင်ခွင့်မပေးဘူးတဲ့တပည့်တားလို့ကြားတယ်ဒီမှာပဲဖြစ်တဲ့ပေါ်ကနေနေလိုက်ရတော့မှာပဲအကိုကြီးကျွန်တော်တို့တော့အကြီးအကျယ်မှားကုန်ကြတော့တာပဲဘာဖြစ်ဖြစ်ဆိုပြီးမျိုးပေါ်မှာနေလိုက်ကြရင်အကောင်းသားဗျာ ထောက်လိုင်းကြီးကလာမေးတယ်ဆိုတာနဲ့ပြေးလာလိုက်ကြတာမြို့ပေါ်ကထောင်တွေကဒီလောက်ဆိုးမှာမဟုတ်ဘူးအိမ်ကဌာဝန်စားလေးပါလိစားရုံမှာဒီမှာတော့ထမင်းနဲ့စားနဲ့လို့ပြောနေတော့စကားဖြတ်ပြီးအင်တာဘက်လှည့်ထွက်သွားလို့တတိထကြီးလိုက်တော့အဆောင်လူငယ်စိတ်ယုံဘက်ကနေပြန်လာနေတာတွေ့ရပါတယ်သူ့နှမကြီးလေးမှမမေးလိုက်ရသူပြောတဲ့ခတ်တူတူစကားလေးတွေကိုအာယုံဆိုင်နေပြီလို့မမေးမီးလိုက်ပါဘူးသူ့စကားကြရတာအတတ်เสียရရောအပြက်เสียရရောပါလား သက်ခန့်ကိုရောက်တဲ့ညီကစားလို့ဒီကနေ့မှညီကြီးအကြောင်းကိုတိတိတတ်တ်ခိုင်ခိုင်လုံလုံကြရတာအတက်เสียရပေါ့တန်းတာတွေကတော့စိတ်တက်ကြဆရာအပြက်เสียရပါပဲဟုတ်ရောဟုတ်ရဲ့လားတောင်းသားဆိုရင်အလဲဝင်တာလက်မခံဘူးတဲ့တက်ပြက်တာတဲ့မျိုးမမာတို့ကတော့တစ်ခါမှမကြားခဲ့ဘူးပါဘူးအလဲဝင်တောင်းသားတွေလည်းတွေ့နေရတာပဲညီကြီးကျော်ကိုပဲကြည့်လေမိเสียရရှိတာမိမှာပဲ ပါဆဲလေပါတာဝင်လေပါလုပ်ခဲ့လေဘဲတိုက်ပွဲတွေမှာပါခဲ့လေလူဘနဲ့ရောက်တက်ခဲ့လေဆိုတာတွေကတော့တီးဖို့လိုတာပဲလေဒါပေမဲ့အလင်းဝင်လာတဲ့သူကတောင်းသားဖြစ်နေလို့တပ်ပြစ်တဲ့တည်တံပေးတဲ့လိုတော့မကြားမိပါဘူးလူငယ်တွေဆိုရင်မိဘတွေလက်ထဲကိုယ်တောင်ပြောင်းအပ်တဲ့သတင်းတွေကြားနေရတာပဲခုနီကဆမ်းပြေကိုကိုကိုသူတို့စစ်မိတဲ့ပုံစံမျိုးနဲ့တက္ကသစ်တာတော့꽈ပါတယ်တနာကိုယ်တိုင်းလေအရေးခင်ပြီးတော့ဖန်တာစစ်တာခံခဲ့ရတာပဲ ကျွန်တော်ကိုအိန်လာခေါ်တယ်ကျွန်တော်အိမ်မရှိဘူးအိမ်ကိုမှသွားလို့ကျွန်တော်သွားတဲ့ရင်ပို့တယ်တခါတည်းခမရ96က क्व ာတာထဲမှာထုတ်ထားလိုက်တယ်အိမ်ကထမင်းချိုက်မှစားလို့တော့ရတယ်သုံးရက်နေတော့နနေပပမီးမြန်ပြီးအမတ်ရှိရဲစခန်းပို့လိုက်တယ်အိမ်ကအစားတော့မှစားလို့ရတယ်ရဲစခန်းမှာ၄ရက်နေရတယ်နောက်တော့နမခဆေးကျင်းတောင်းပို့လိုက်တယ်ထောင်းကားကျွေးရာစားရတယ်ငပိချမောင်ဟင်းနဲ့ထမင်းတော့ဝအောင်ကျွေးပါတယ် ရရပဲဥပုယ္ဇာရတယ်တဏောကနာမခဆေးကျင်းတောင်းထဲမှာရှေ့ရက်ပဲနေခဲ့ရတာလေစစ်စစ်တော့လေအရာရှိတယောက်ကဥစည်းပြီးတက်တက်ကြီးတွေစစ်တာပဲတဏောကတော့လက်ပြနေတောင်အတုမခံခဲ့ရဘူးကျွန်တော်နဲ့အတူနာမခဆေးကျင်းတောင်းကိုရောက်လာခဲ့တဲ့ရှီနေဥွှေဝါဆိုတဲ့ပုဂ္ဂိုလ်နဲ့ကျွန်တော်နဲ့မလန့်မကန့်မှာအစ်စ်ခန့်နေရတာတွေ့နေရတာပဲသူကလည်းလက်ပြနေတောင်တို့တာမတွေ့ရပါဘူးစင်မေးတဲ့သူကစီရင်ရေးရတာ ကျွန်တော်တို့ကရှင်းအောင်မှာပြောမိတာတော့အစစ်ခံချက်ကိုပြန်ပြနေတာရှိရင်သူတို့ကစရွက်အစ်တစ်ပြန်ရေးရတာလေအဲ့ဒီတော့သူတို့စိတ်အချိန်နှောင့်မူတပြီးလေးတယ်မမမနဲ့မိတာတော့စိတ်မရှိတာတော့လောက်တော့ရှိတာပေါ့ကျွန်တော်အနေနဲ့ကလည်းအေးခင်းတဲမှာစန္ဒပြတာအဖွဲစည်းတွေတဲပါခဲ့တာကလွဲလို့ရာဇဝတ်မှုဖြစ်စီမဲ့ဖိတ်ကိစားမှာမလုပ်ခဲ့ပါဘူးအဲ့ဒီတော့ဗားเจ้าစိတ်မှလည်းမရှိခဲ့ပါဘူးစန္ဒပြလားပြတယ်ပေါ့ ဖွဲစည်းတွေမှာပါလားပါတယ်ပေါ့ပိုစတာကတ်လား juicy Jordan ออလားကတ်တယ်ออတယ်ပေါ့ပါရီလုတ်ခဲ့လေပါလှောင်ရှားမှုတွေလုတ်ခဲ့တဲ့လေဆိုတော့လုတ်ခဲ့တာတွေလှောင်ရှားခဲ့တာတွေကိုမှတ်မိသမျှစီကားစင်ကားပြောပြလိုက်တယ်။သူတို့ကသိကျင်တာတွေထပ်မိတယ်။သိရင်သိတယ်မသိရင်မသိဘူးဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးရိုးရိုးတသားအဖြစ်ပြလိုက်တာပါပဲစစ်ချက်ကိုအပြန့်ပြန့်အလန့်လန့်တုံးကြိမ်စစ်တာဆိုတော့သူ့ဘက်ကစိတ်မရှိတာတွေဖြစ်လာလို့နေတန်တွေပြင်းလာရင် မာလာရင်ဓာကနားထောင်နေတဲ့အရာရှိကစစ်တဲ့သူကိုကောင်းကောင်းမေးဖို့တနှုတ်ကိုကောင်းကောင်းဖြေဖို့စိတ်ရှိရဖို့ဓာကဝင်းထိန်ပေးတယ်။စစ်ချက်တွေအားလုံးပြီးတော့လက်မှတ်တွေအရက်တိုင်းထုတ်ပေးရ။သူတို့ကအထက်အရာရှိကိုတင်ပြအထက်ကလိုအပ်တဲ့ထင်တာလေးတွေကိုအပိုင်းလိုက်အသေးစိတ်ထပ်မေး။ပြီးရင်အထက်ကိုပြန်တယ်။အားလုံးစိတ်တိုင်းကျပြီဆိုတော့လူကိုအချုပ်ခန်းထဲထည့်တောက်ခတ်ထားလိုက်တာပဲ။သူတို့လွတ်ကျင်းနေနည်းရောက်တော့လဲအချုပ်ခန်းထဲကခေါ်ထုတ် သိမ်းစီထားတဲ့ပြည်စည်းတွေပြန်ပေးပြီးနမ်းမြုံတွင်ကရတနာဘုံခမ်းမမှာအချားထိန်ထိန်ထားတဲ့လူတစ်ယောက်50လောက်နဲ့အတူတူအဲ့ဒီချိန်ကဒူတိုင်မှုဘိုးမှုကြီးမင်းသိန်းကမိန်ကုန်ပြောတုံးမစကားပြောပြီးတော့လူတိုင်းလူတိုင်းကိုတက်ကကားတွေနဲ့အင်ဒါယာယာကိုလိုက်ပို့ပေးလိုက်တာပဲသူတို့စစ်တလုံးမျိုးမင်းကဘာမလားညာမလားငါတို့သိပြီသားဟိုဟာထုတ်ပြီးဒီဟာထုတ်ပြီးတင်းရှင်းလို့လားအသားနာချင်လားဆိုတဲ့အခြေအការတွေတစ်လုံးမှမချခဲ့ရပါဘူး သေးကြတာတခုကကြောက်လန့်ပြီးလိုက်ဝင်ခန့်သွားနိုင်တဲ့နမိတ်ပြမီးကိုတခုမှမမီးဘူးအမှန်ကူပဲရအောင်ယူသွားတာညီညီကြောလဲကုတ်ခိုင်ကတက်သေးမှသုံးလနီးပါးနေပြီးအစစ်စစ်ခံခဲ့ရသေးတာပဲရိုက်တဲ့နှစ်တည်းလို့ပြောတယ်မကြားမိပါဘူးအေးလေစစ်တဲ့သူကဗာမီးမီးကောင်းကောင်းမွန်မွန်မဖြစ်ပဲခြေကန်ကန်လုံနေမယ်မဆိုင်တာတွေရှောက်ပြောမယ်လိမ်ပြီးတော့ပြောနေမယ်ဆိုရင်တော့ဘလို့ခြင်နေရှိမလဲတော်တော့မပြောတတ်တော့ပါဘူး မျိုးပေါ်မှာတော့ထောက်လန်းကြီးကရိုက်ဆက်တာလို့ရဲကရိုက်ဆက်တာလို့တော့ပြောတဲ့ကြဘူးတာပဲ။ရိုက်လို့ရိုက်စေခံရလို့ပြောတာနေမှာပေါ့။ဒါပေမဲ့ရိုက်တတ်တယ်လို့ရိုက်ရင်းသေးသွားတယ်လို့တော့မကြားမိပါဘူး။ပြီးတော့တောင်းသားတွေအလင်းဝင်လာရင်တက်ပြက်တယ်၊တေးတံပေးတယ်ဆိုတဲ့ကိစ္စကလုံးဝမဟုတ်မမှန်တဲ့ဇာတ်ကား။ကလေးတွေထွက်မပြေးရအောင်စိတ်ပြက်ပြီးအလင်းမဝင်ရအောင်ချင်းချောက်ထားတာဝါရားပြန့်ထားတာပဲဖြစ်ရမယ်။ ကလေးတွေကတကယ်ကိုယုံနေကြတာကိုသူတို့လူညာနေဆိုရင်အခါခွင့်တင်တာနေဒီကောင်းတွေကိုပြန်ချလို့ရနေတာတော့ပြန်မချတာထပ်မပြေးကြတာဒါတောင်ဘယ်နေမှာပေါ့သူတို့ဘဝကတိမ်မထူးနေမထူးဘဝလို့သတ်မှတ်ထားကြတာကိုဒီကိစ္စကိုတော့အခါခွင့်တင်ရင်ကလေးတွေအားလုံးသိအောင်အမတ်တရားကိုရှင်းပြရမယ်အချိန်ကြီးပြီအကျဉ်းသားလေးတွေနဲ့စကားပြောခွင့်ရအောင်စ조사ရမယ် ဇန်နယား2192ဒီနေ့ပြည်ထောင်စုနယ်မနက်7:00လောက်အိရာကထတာတော့တဲထဲမှာဘသူမှမရှိကြဘူးအမြဲတမ်းမိမပြတ်တဲ့မိဖို့ကားတော့မိသိနေလို့ပြန်မှွေးခဲ့ရသေးတယ်အာလုံးမနက်စောကြီးကနေကထွက်သွားပုံရတယ်တဏီကုံစကန်းတစ်ခုလုံးလူတန်တူတန်တိတ်ဆိတ်နေတယ်အကျဉ်းသားလေးတွေတောင်အလုံနာကြတယ်ထင်တယ်တဖွဲမှမတွေ့ရဘူးခါတိုင်းဆိုကိုနေနာမအလုလုနေတဲ့သူမရှိရင်တော့ သခန်းတဲ့ဟိုနားဒီနားတော့၃-၄ရအုပ်စုကလေးတွေရအလောက်လုံနေကြတာအလောက်သွားကြတာအလောက်ကပြန်လာကြတာတွေ့နေရတာပဲဟုတ်ပြီပြီးတောင်စုနေမှုနေတူးနေမြက်ကြီးမှုအလုံနာကြရတာထင်ပါဟောလီးဒေးပေါ့ဟုတ်တာပေါ့ပြီးတောင်စုနေဆိုတာလက်ရှိအုပ်ချုပ်နေတဲ့အစိုးရတစ်ခုတည်းနဲ့ဆိုင်တဲ့နေမှာမဟုတ်တာကျွန်တော်တို့ရဲ့တိုင်းပြည်ကြီးဒစုတစည်းတဲ့လွတ်လပ်ရေးရအောင်ဗုဒ္ဓအောင်ဆန်လောက်ခဲ့တဲ့အလောက်ပင်လုံးစာကျုပ်ဆိုတာကမရှိခဲ့ရင် ကျွန်တော်တို့တိုင်းပြည်လွတ်လပ်ရေးကမစီနေမှမတိဖြစ်နေရမှာလွတ်လပ်ရေးရခဲ့ရင်လဲအစိမ့်စိမ့်အမွှာမဖြစ်နေမှာတိုင်းရင်တာကောင်းဆောင်ကြီးတွေပင်လုံညီလာခံကြီးမှာဆူဆီပြီးတော့တညီတညွတ်တဲ့လက်မှတ်ရထူပြီးပင်လုံစာချုပ်ကိုချုပ်ဆိုနိုင်ခဲ့လို့ဒီကနေ့လွတ်လပ်ရေးနေ့ကိုမြန်မာတိုင်းရင်တာအားလုံးဆင်ဆာနေကြရတာအဲ့ဒီတော့ပြည်ထောင်စုနေဆိုတာလူတစုတစ်ဖွဲလူမျိုးတစ်မျိုးအုပ်စုတစ်စုတွေနဲ့ဆိုင်းတာမှမဟုတ်တာ နဝဒအစိုးရနဲ့ပဲဆိုင်တာမှမဟုတ်တာကျောင်းသားတွေအတွက်လဲအထောက်အမြတ်ထားရမယ့်နေကြီးတနည်းဖြစ်တယ်လေတနည်းကုန်ဘ누구မှမတွေ့ရတော့ကျွန်တော်လဲကိုထမင်းကိုချက်စားပြီးဇကာပြောဖို့တယောက်ယောက်လာမကိုစောင့်နေမိတာပေါ့ညနေ6နာရီကျော်ကျော်လောက်ရောက်တော့မှပဲလူတွေတွာလာကြတဲ့အတန်တွေစကြရပါပါတယ်ကျွန်တော်လဲကျွန်တော်အခန်းပေါ်တွေကိုမျှော်မိတာပေါ့အဲ့ဒီအချိန်မှာတန်းစော်တက်လဲ ဖိုးနှောင်းနဲ့စောစောမင်းတို့တဲတဲကိုဝင်လာကြတယ်။အားလုံးရဲ့မျက်နှာတွေလည်းမကောင်းကြဘူး။လူတိုင်းလေအရက်တွေတောက်ထားကြတယ်။ကလေးတွေဖြစ်တဲ့တက်လင်းတို့ဖိုးနှောင်းတို့တော့မူးနေတယ်။စောစောမင်းရှိနေတော့ကျွန်တော်လည်းဘာစကားမှမစဖြစ်ပါဘူး။သူနဲ့တန်းစော်ကကျွန်တော်ထိုင်နေတဲ့မီးဖိုဘေးဝင်ပြီးမီးလုံနေသေးတယ်။ခဏပဲမီးလုံပြီးစောစောမင်းထထွက်သွားတယ်။ကျွန်တော်အခက်ကြီးတော့အားလုံးမျက်နှာပြက်နေတာအထင်ရှားပဲ။ သူတို့မျက်နှာတွေကသွေးစုံနေတယ်။အယက်မူးလို့မူးတာကမူးတာတခြား၊သွေးပြက်တာကသွေးပြက်တာတခြားပဲ။တယောက်မအတန်မထွက်ကြဘူး။တယောက်ပြီးတယောက်ရေးထောက်နေကြတာ။ခဏနေတော့သူတို့အချင်းချင်းကြောင်တောင်တောင်တွေအပြန်အလှန်ကြိကြပြီးတော့ယူနီဖောင်းတွေချွတ်အဝတ်အစားတွေလဲပြီးအိပ်ရာတွေဝင်သွားကြပါတယ်။ကျွန်တော်ကတော့ဦးကြောင်ကြောင်နဲ့မီးဖိုဘေးမှာတယောက်တစ်ပြီးလှုပ်ရင်းကြည့်နေခဲ့ပါတယ်။ဒါနဲ့ကျွန်တော်ခဏထိုင်နေပြီးတော့အိပ်ရာတွေဝင်လိုက်တယ်။ အရင်း냐ကတလင်ရောဖူနောက်ရောအိမ်မဆိုးတွေမှက်ပြီးဘူဘဝဝထအော်ကြပါဗါးနောက်ပိုင်းမှသိရတာကအဲ့ဒီ1992ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ပြီးတော်စုနေမှာနေဒူးနေမြကြီးအဖြစ်တတ်မှတ်ပြီးတော့တောင်းသားတက်မတော်ကပွဲတော်ကြီးတစ်ခုသမိုင်းတွင်မဲ့ပွဲတော်ကြီးတစ်ခုကျင်းပပြုလုပ်ခဲ့ကြတာတဲ့ဘာပွဲလဲသိလားအဆုလိုက်အပြုံလိုက်လူတတ်တဲ့ပွဲရေဗျာသူတို့လိုပဲယုံကြည်ရတဲ့တောခုလာတဲ့ တော်ကတောင်းသားတွေကအတူနေအတူစားလောက်ဖို့ဂိုင်းပတ်အောင်15ရောက်ကိုသွေးအီအီနဲ့ဓာတ်နဲ့ခုတ်တက်ခဲကြတာတဲ့တောင်းသားကောင်းဆောင်ထို့အောင်တော်တို့ထူကြီးတို့အပါဝင်တနေတဲ့တချိန်တည်းမှာ15ရောက်တက်လိုက်တာတဲ့ဘလောက်နှမျောဖို့ကောင်းတယ်လဲဘလောက်အတင်းနာဖို့ကောင်းလိုက်တယ်တက်တဲ့ကောင်းတွေတက်ဖို့အမိန်ပေးတဲ့ကောင်းတွေတက်တာကိုသဘောတူတဲ့ကောင်းတွေကဘာကောင်းတွေမှလို့ဒီလိုနေကြီးရက်ကြီးမှလူတက်ပွဲလှုပ်ကြရတာလေ ကံကွယ်မဲ့သူတပြောင်းမှမရှိကြတော့ဘူးလားတတတာကိုထားပါအောင်ဒီနေ့ဒီရက်တော့မလုံတဲ့ပါဘူးကွာလို့ပြောမဲကောင်းတောင်မရှိတော့ဘူးလားပြီတော်စုနှေးဆိုတာမသိလို့များလားဒါကတော့လုံးဝမဖြစ်နိုင်တဲ့ကိစ္စပဲဒီလိုဆိုရင်တစ်မျိုးပြောင်းပြီးကြီးမယ်ပြီတော်စုနှေးဆိုတာទីလက်သားနဲ့တမင်ဒီနေ့ကိုရွေးထုတ်ကြတာလားဖြစ်တော့ဖြစ်နိုင်ပါရဲ့ပြီတော်စုနှေးနဲ့ပင်လုံစာချုပ်ပင်လုံညီလာခံကိုစိတ်နာနေတဲ့သူမျိုး မြမာနိုင်ငံမှာရှိသလားကျွန်တော်တော့မသိဘူးအခုပုံစံကတော့ရှိနေပြီနော်ကဲရှိပြီဆိုတော့အဲ့ဒီလူမျိုးတွေเนี่ยအခုလူသက်ပဲအခုလူသက်ပွဲကျင်းပရတဲ့လူတွေကျင်းပဖို့သဘောတူထားရတဲ့လူတွေ ਨੇ ကဘယ်လိုပတ်သက်မှုရှိနေသလဲကျွန်တော်ထင်ပါတယ်ကချင်းနေမီကချင်းစကန်းပိုင်နဲ့ထဲက ABSDFNB မှာအများမသိတဲ့လက်ခွက်မြက်ခွက်တစ်ခုတော့ရှိနေလိမ့်မယ်လို့ဥပမာပြလူမျိုးစုတစ်ခုက ကခြင်းနေတဲ့မှာသူတို့လူမျိုးစုလက်နက်ကင်အဖွဲအနေနဲ့ဆိုနေခွင်းရမှာမဟုတ်ဘူးလက်နက်ကင်ခွင်းရမှာမဟုတ်ဘူးပေါ့ဗျာဒီတော့သူတို့ကကာရောမီအရေးခင်းကိုအကြောင်းပြပြီးတောင်းသားနှမီကန် ABSDF နှမီခံပြီးကခြင်းကိုလိန်ညာပြီးနေရာတခုခေကုတ်တခုရအောင်ယူမျိုးဘော်ကဘူးမသိဘာမသိလာခဲ့ကြတဲ့တောင်းသားအစ်စ်တွေကသူတို့ဩဇာခံခိုင်းလို့ရမယ့်သူကိုစိတ်ကြိုက်တော့အရေးချင်းရှိတဲ့သူသူတို့လို့ရက်ကိုသိမဲ့သူလို့ဆိုရင် ထောင်းလဲရေးလို့ဆွဆွဲတက်ပြည့်တက်တဲ့နေရက်ကလည်းကြည်ပါအောင်သူတို့ ਨੇ အလန်းဝေးနေတဲ့သူတို့လူမျိုးတွေကိုအချက်ပြတဲ့လို့ပုံစံမျိုးအလုတ်လုတ်ပြတဲ့ပုံစံမျိုးအတိပေးတဲ့ပုံစံမျိုးနဲ့ပြည်တော်စုနေမှာလူတက်ပွဲလုတ်ပြလိုက်တာလေကျွန်တော်ကတော့အဲ့ဒီလိုပဲစဉ်းစားမိပါတယ်တေချာတာကတော့တော်တဲ့ရောက်လာတဲ့မျိုးဘော်ကခွတောင်းကိုတော်တဲ့မှာနေတဲ့လက်ရတွေကမရင်းကျင်းလိုက်ကြတာပဲသူတို့လူမျိုးစုခေါင်းဆောင်တွေယူများယူနေကြတာလား ဇတုံးရဲ့2လ1992ရဲ့နေ့မှာလေကျွန်တော်အခန်းပေါ်တွေမျက်နှာမကောင်းကြပါဘူးအတန်တွေတိတ်နေကြတယ်သူတို့အကူတူကသူတို့ကိုဖိစီးနေတာနေမှာပေါ့အခုဖပြပေးကြတာကတော့ဇရာမောင်မောင်ရွှေကားဝဲရေးတာတာတဲ့ကျွန်တော်တိတော့ခေတိဟင်တာကိုတောင်းပုံမြင်ဆိုတဲ့ဇာတ်လေးရဲ့အပိုင်း၃ပဲဖြစ်ပါတယ်ရှင်ကြံပိုင်းဇက်များကိုလည်းဆက်လက်သင်ဆက်ပြီးမှာဖြစ်လို့ Audio Parks Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် အရိယပကလေရဏထောင်ရဲ့ဘဝမောတွေပြပြောက်ပြီးလာရတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်